သန္တနာတော်တက်ကြရ1558ခုနှစ်ကောဇာတက်ကြရ1396ခုနှစ်ကဆုံနာပြည့်ကျော်9ရက်ခရစ်နှစ်2014ခုနှစ်မေလ22ရက်ကျာတာပတိနေ့အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်LA ကောင်တီဆန်ဂေဘရီယယ်စီတီဒေါက်တာဦးမောင်မောင်ဒေါ်မီယုတမီမချူသဲမောင်မိသားစုများဤဓမ္မစက္ခုဓမ္မယုံဓမ္မခမ္မတော်ကြီးတွင်မှာရှင်မင်းဝန်ဆရာတော်ဘုရားဤ6ရက်အချိန်ပြည့်တရားစခန်းပွဲမှာတရားဘာဝနာတွေအချိန်ပြည့်အားထုတ်ကြတဲ့ပုဂ္ဂိုလ်များအချိန်ပိုင်းအားထုတ်ကြတဲ့ပုဂ္ဂိုလ်များချိန်ပိုင်းလာရောက်ပြီးတော့တရားဘာဝနာတွေနားကြားကြတဲ့ပုဂ္ဂိုလ်များကိုဘုန်းကြီးဓမ္မဒါနတရားလူပိလူမှာကတော့တတိပဌာနသုတ်တံတရားဒေသနာတော်ဗာတရားဒေသနာတော်လေဒီတတိပဌာနသုတ်တံတရားတော်ကိုမူထားပြီးတော့ဘုန်းကြီးတို့တရားနာပရိသတ်များနဲ့တင့်လျော်လျော့ပတ်တဲ့သူအပိုင်းလေးတွေအပိုင်းလေးတွေခွဲခြားပြီးတော့ဘုန်းကြီးဟောကြားပြသွားဖို့ပါပဲ။ဘုန်းကြီးမနေ့ကတတိပဌံရဲ့တမိုင်းစဉ်ကိုမနေ့ကဟောကြားပြခဲ့တယ်ပြောပြခဲ့တယ်။အဲ့ဒီတတိပဌံတရားတော်ရဲ့ခိုင်မာမှုကိုလည်းပဲမနေ့ကပြောခဲ့တယ်။ဒီတတိပဌာနသုတ်တံဒေသနာတော်ကြီးမှာအစာပိုင်းမှာမြတ်စွာဘုရားကအကျိုးတရားတွေကိုဟောခဲ့တယ်အလေပိုင်းမှာကျင့်စဉ်တွေကိုဟောခဲ့တယ်အဆုံးပိုင်းမှာတရားရနိုင်တဲ့အချိန်အခါကိုရက်ပိုင်းလပိုင်းနှစ်ပိုင်းနဲ့တတ်မှတ်ပိုင်းခြားပြီးတော့အတိအကျဟောခဲ့တယ်ဒါ리လို့ခိုင်ခိုင်မာမာအာမခံချက်ပြီးပြီးတော့ဟောကြားတဲ့တရားဒေသနာတော်ဟာဒီသုတ်တံမျိုးရှိပါတယ်အဲ့တော့ဒီသုတ်တံကြီးကိုဘုန်းကြီးမနေ့ကအစာပိုင်းဖြစ်တဲ့အကျိုးတရားကိုမင်းကစပြီးဟောပေးခဲ့တယ်။နာနေပိုင်း9နာရီအချိန်ကတရားရှုမှတ်စဉ်ယောဂီအထုပ်စဉ်ယောဂီများကိုအလေပိုင်းဖြစ်တဲ့ကျင့်စဉ်တွေကိုဘုန်းကြီးဟောကြားပေးနေပါတယ်။ဒီတရားတော်ကိုနားတဲ့အခါမှာဒီမနေ့ပိုင်းရောညနေပိုင်းရောအဲ့ဒီလိုတွဲတွဲနာရင်တော့ပို့ပြီးတော့သဘောအဓိပ္ပာယ်တွေကိုပို့ပြီးတော့ရှင်းရှင်းလင်းလင်းသိရမှာဖြစ်ပါတယ်။မနေ့ပိုင်းကကျင့်စဉ်တွေတိုင်းမိမိကျင့်ကြံပွားများအားထုတ်သွားလို့ရှိရင်ခုညနေပိုင်းမှာဘုန်းကြီးဟောကြားပေးတဲ့အကျိုးတရားတွေပေါ့။အဲ့ဒီအကျိုးတရားတွေဖြစ်ပေါ်လာပုံနဲ့အကျိုးတရားရပုံတွေကိုဒါနှစ်ခုတရားနှစ်ပုဒ်ဆက်ပြီးတော့တွဲပြီးတော့ကြည့်သွားလို့ရှိရင်ဒီကျင့်စဉ်အတိုင်းတတိပဌာန်ကျင့်စဉ်အတိုင်းပြည့်စုံစုံစုံကျင့်ကြံအားထုတ်တဲ့ပုဂ္ဂိုလ်များမြတ်စွာဘုရားဟောကြားထားတဲ့ဒီအကျိုးတရားတွေအားလုံးအပြည့်စုံမိမိတို့ရနိုင်ပါလားဆိုတာကိုသဘောပေါက်သွားနိုင်မယ်ဒီတော့မင်းကမြတ်စွာဘုရားကဒီတတိပဌာန်သုတ်တန်ကြီးဟောရဲ့ခါကြတော့ငါဘုရားဟောကြားတဲ့ဒီတတိပဌာန်တရားတွေကိုရိုးရိုးတည်တည်နဲ့ကျင့်ကြံပွားများအားထုတ်တဲ့ပုဂ္ဂိုလ်ကြီးဒီကျိုးတရားတွေရနိုင်တယ်ဆိုတာကိုတရားကြီးညာပြီးတော့ကြွေးကြော်ပြီးတော့ဟောကြားတော်မူခဲ့တာလေးကိုဘုရားမင်းကစခဲ့တယ်။ဧကယနောယံဘိခွေမေဃောတတ္တနာဝိတုဒ္ဓိယာ။ဒုက္ခပိဒေဝနံသမတိကမယဒုက္ခဒေါမနတနံအထင်ကမယ။ညာယတာအဓိကမယနိဗ္ဗာနတသစ္စိကရိယာယယရိတံသတ္တရောတတိပဋ္ဌာနာ။ဧကဝိယံတော်မြတ်ဥစ္စေသားတို့သတ္တတော်၄ပါးကုန်သောယရိရန်ရေဤမိတ္တိပဋ္ဌာနာဆွေမြတ်သောအမှန်ရမှုတတိဆွေမြတ်မှုတတိပဋ္ဌာန်ဟူသောကျင်လန်းသည့်တန်တိရှိကုန်၏အယံဆွေမြတ်သောအမှန်ရမှုတတိဆွေမြတ်မှုတတိပဋ္ဌာန်ဟူသောကျင်လန်းသည့်တတ္တနာဘုရားပြည့်စေကဗုဒ္ဓရိယသာဝကအလောင်းလုံးစုံသောတတ္တဝါအပေါင်းတို့၏ဝိတုဒ္ဓိယစိတ်ငြိမ်ခြင်းမှာကင်းဝေးစင်ကြယ်ကြစေခြင်းငှာဧကယနောမေဃောတကုတိတော်လံတကြောင်တိတော်လံဖြစ်ပါ၏
Toka Bridewana, so ye boos region toka, Mujuijin Bridewarugo. Tamadigmaya Lomiao Sijinga. Ikaya no mego de kuri dolan de jongi dolan chebavi. Toka domina dana go sijin toka, si sijin domina darugo. Atingamaya chuni, quibio sijinga. Ikaya no mego de kuri dolan de jongi dolan chebavi. Nyaya da digama yariya meguya jinga. Nibana da disigriya nivangum yamau jinga. Ikaya no mego de kudi dolan de jong di dolan pibabi dadi. Piyashi guromya jiga. Jidadi brande yarigu kulu chwicho biro. ငါပြန်ဟောကြားတဲ့ဒီတိပ္ပံတရားတွေအတိုင်းလိုက်နာကျင့်သုံးရင်နံပါတ်1စိတ်ညစ်ကြေးတွေစင်ကြယ်ခြင်းဆိုတဲ့အကျိုးတရားရနိုင်တယ်ဆိုတာမနေ့ကဘုန်းကြီးတို့ယောဂီများကိုဟောကြားပေးခဲ့စိတ်ညစ်ကြေးဆိုတာတွေကလောဘဒေါသမောဟမာနစတဲ့ကိလေသာတရားတွေဟာစိတ်ရဲ့ပါတယ်လေညစ်ကြေးတွေအဲ့ဒီစိတ်ညစ်ကြေးတွေရှိနေသမျှဒီပုဂ္ဂိုလ်မှာချမ်းသာမလားဆင်းရဲမလား ဆင်းရဲနေမှကြည့်တယ်ဒီနေ့ဘုန်းကြီးတို့ယောဂီများတွေ့ကြုံနေရတဲ့ဆင်းရဲတွေဟာဒီအငြိအကြေးတွေရှိနေလို့ပဲလောဘတွေကြောင့်ဆင်းရဲနေကြတယ်ဒေါသတွေကြောင့်ဆင်းရဲနေကြတယ်မောဟတွေကြောင့်ဆင်းရဲနေကြတယ်မာနတွေကြောင့်ဆင်းရဲနေကြတယ်အဲ့ဒီဆင်းရဲအငြိအကြေးတွေဒါလုံးဝစင်ကြယ်သွားမယ်ဆိုရင်ဒီဆင်းရဲတွေမလုံမြောက်နိုင်ဘူးလားလုံမြောက်နိုင်ပါလေ ဒီကျိုးတွေရတယ်ဆိုတာကိုလက်တွေ့ဒီသတိပဋ္ဌာန်တရားကိုကျင့်ကြံအားထုတ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာတကယ်ရှုမှတ်တဲ့အာယုံပေါ်မှာရှုစိတ်လေးဆွဲဆွဲမြဲမြဲကပ်ပြီးတော့ဒီနေ့အောင်ရှုနိုင်ပွားနိုင်ပြီဆိုရင်ကိုပဲတစ်ချက်မှန်ရင်တစ်ချက်ချင်းနှစ်ချက်မှန်နှစ်ချက်ငြိမ်းတဲ့ကိလေသာတွေမငြိမ်းဘူးလားကိလေသာတွေငြိမ်းနေတယ်ခုဘုန်းကြီးတို့ရှုမှတ်နေတ
မိမိရဲ့တစ်တွေကိုမိမိလိုသလိုပုံစံချတဲ့အခါကာလမှာပိုနေတဲ့တစ်တွေကိုပဲခွန်းနဲ့ယွေရပဲခွန်းနဲ့ယွေရလက်သမားဟာပိုနေတဲ့တစ်တွေကိုတခါနဲ့ပဲခွန်းနဲ့ခုတ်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 ပြက်တစ်ချက်ခုတ်လိုက်တိုင်းတစ်ချက်ခုတ်လိုက်တိုင်းမလိုအပ်တဲ့အသားတွေပဲ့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 ပြီးတော့ကျသွားတယ်အဲ့ဒီလိုပဲကိုရှုမှတ်နေတဲ့ယောဂီပုဂ္ဂိုလ်ဟာလေတစ်ချက်မှလိုက်ကိလေသာတွေတစ်ချက်နှဲသွားလိုက်တစ်ချက်မှလိုက်ကိလေသာတွေတစ်ချက်ပါသွားလိုက်တစ်ချက်မှလိုက်တစ်ချက်ကိလေသာတွေပါသွားလိုက်နဲ့မှတ်ချက်တိုင်းမှတ်ချက်တိုင်းကိလေသာတွေတိုးပွားနေတာလားယွံနေသွားတာလားယွံနေသွားတာရှုမှတ်နိုင်တယ်လို့ယွံနေသွားမယ်နောက်တစ်မျိုးဥပမာပြောရလို့ရှိရင်ဘုန်းကြီးတို့ပေါက်တူးနဲ့မြေတူးနေတဲ့ပုဂ္ဂိုလ်လိုပဲမလူအပ်တဲ့မြေဆိုင်မြေခဲတွေကိုပေါက်တူးနဲ့ပေါက်တဲ့အခါကလည်းမှတစ်ချက်ပေါက်ပြီးတော့မြေဆိုင်မြေခဲတွေပေါက်ပြီးတော့ဖယ်ထုတ်လိုက်နောက်တစ်ချက်ပေါက်ပြီးတော့ဖယ်ထုတ်လိုက်နောက်တစ်ချက်ပေါက်ပြီးတော့ဖယ်ထုတ်လိုက်အဲဒီပေါက်လိုက်တိုင်းပေါက်လိုက်တိုင်းမြေဆိုင်မြေခဲတွေပါပါပြီးတော့ဘေးကိုဖယ်ဖယ်ထုတ်လိုက်တယ်လို့တရားရှုမှတ်နေတဲ့ယောဂီပုဂ္ဂိုလ်အားလည်းပဲထိုင်ရင်ဖြစ်စီ၊ရန်ရင်ဖြစ်စီ၊သွားရင်ဖြစ်စီ၊လျောင်းရင်ဖြစ်စီတစ်ချက်မှတ်လိုက်တစ်ချက်ကိလေသာတွေဖယ်ထုတ်ပြက်လိုက်တစ်ချက်မှတ်လိုက်တစ်ချက်ကိလေသာတွေဖယ်ထုတ်ပြက်လိုက်နဲ့ကိလေသာဗိန္ဒတိတိဘိက္ခုဆိုတဲ့အတိုင်းကိလေသာတရားတွေကိုဖြစ်ရှိပြင်နေတာကိလေသာတရားတွေကိုမှတ်ချက်တိုင်းမှတ်ချက်တိုင်းဖယ်ထုတ်ဖယ်ထုတ်ပြင်နေတာဒါမှမဟုတ်အဲ့လိုမှတ်ချက်တိုင်းကိလေသာတွေကိုဖယ်ထုတ်ပြင်နေတယ်ဆိုရင်မိမိက9မိနစ်လောက်အာယုံမှတ်စိတ်လေးမြဲနေအောင်မှတ်နိုင်ရင်9မိနစ်ကိလေသာတွေမกินဘူးလား10မိနစ်လောက်ရှုမှတ်နိုင်ရင်10မိနစ်မกินဘူးလားတဏှာကြီးအာယုံမစိတ်လေးမိနေအောင်မှတ်နိုင်ရင်တဏှာကြီးကိလေသာတွေကင်းမနေဘူးလားဗျာအဲ့ဒီကိလေသာတွေကင်းသလားစိတ်ရဲ့ဆင်းရဲမှုတွေမချုပ်ငြိမ်းနိုင်ဘူးလားချုပ်ငြိမ်းသွားနိုင်တယ်ဒါကြောင့်မို့ဒီတတိပဌံတရားကိုရိုးရိုးသေးသေးကျင့်ပွားနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကနံပါတ်၁စိတ်ညစ်ကြေးတွေစင်ကြယ်ခြင်းဆိုတဲ့အကျိုးဒီအကျိုးတရားဟာနောက်နောက်ဘဝမှာရမှာလားအခုအာထုတ်နေစေရမှာလားအထုံညီစေကိုရမှာ။နောက်နံပါတ်1ကတောကနံပါတ်1ကပါတယ်လေ။တောကဆိုတာဥဆွေးမှု။နံပါတ်3ကပရိဒီဝ။ပရိဒီဝဆိုတာငိုကြွေးမှု။
ုထုရှင်ပုဂ္ဂိုလ်တိုင်းပုထုရှင်ပုဂ္ဂိုလ်တိုင်းတောကကြီးမရှိဘူးလားတောကကြီးရှိတယ်ပုထုရှင်နဲ့ပုထုရှင်နဲ့ဒီတောကကြီးရှိနေကြတာကြီးတယ်ပဲလူတွေမှလည်းလူအပူရှိတယ်လို့ဘုန်းကြီးတွေမှလည်းဘုန်းကြီးအပူမရှိဘူးလားရှိတယ်နော်နောက်မှဘုန်းကြီးပြောပြမယ်ဘုန်းကြီးပူနေလူအပူအဲ့တော့လူတွေမှလည်းပဲဒီကံရဲ့စာဝန်နေရေးအတွက်နေ့စဉ်လှုပ်ရှားပြီးတော့နေ့စဉ်ပူတော့ကတွေနဲ့ကြုံတွေ့နေရတာအတွက်ပူရသမီးအတွက်ပူရပစ္စည်းအတွက်ပူရလုပ်ငန်းအတွက်ပူရအကုန်တိုင်းပူနေရတာအဲ့ဒီပူဆွေးမှုတော့ကတရားတွေကဘာကြောင့်ဖြစ်တာလဲဆိုရင်ယတနာတရားတွေကြောင့်ဘာကြောင့်ဖြစ်တာလဲယတနာတရားတွေကြောင့်အဲ့ဒီမှာယတနာတရားတွေရှိနေပြီဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဟာယတနာတရား၅ပါးတည်းကတဘာဘာကြောင့်ဖြစ်လာပြီတဘာဘာဖြစ်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒုက္ခကြီးဖြစ်တော့တာဒုက္ခကြီးအားကြီးရင်လည်းပဲပရိဒေဝဆိုရဲမိရီတောက်လွန်လာတော့တာအဲ့ဒီဒုက္ခဒီပရိယတနာတရားတွေကဘာတွေလဲဆိုတော့ဘောဂယတနာဘာယတနာလဲနံပါတ်1ကရောဂယတနာဘောဂယတနာရောဂယတနာနောက်ပြီးတော့သီလပြတနာဒိဋ္ဌိပြတနာဟုတ်တယ်မို့လားပြတနာတရားတွေအဲ့ဒီပြတနာတရားတွေထဲမှာညာတိပြတနာရင်ဘောဂပြတနာရင်ရောဂပြတနာရင်သီလပြတနာရင်ဒိဋ္ဌိပြတနာရင်ဘယ်နှပါလဲဒီတော့ညာတိပြတနာဆိုတာကမိမိဆွေမျိုးညာတိတွေမိမိတို့မိသားစုတွေဆွေမျိုးညာတိတွေတူတူယောက်ခကြီးဝေးကိုထွက်သွားပြီအကြောင်းမျိုးမျိုးကြောင့်သွားတယ်ဆိုရင်စိတ်ထဲမှာဘဝဆင်းရဲမှုတွေမကြုံရဘူးလားဒါတက်ရှိရှိနေတဲ့အချိန်လေးပဲအဝေးကွာသွားတာတကယ်လို့များမိမိတို့မိသားစုတွေကတူတယောက်ကွယ်လွန်သွားပြီဆိုရင်ရောပူဆွေးမှုတွေမကြုံရဘူးလားအဲ့ဒါညာတိပြတနာအဲ့ဒါညာတိပြတနာဒါဘုန်းကြီးတို့ဒီမှာပုထုရှင်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကြုံတွေ့နေကြရတာကြီးတယ်ပဲညာတိပြတနာနောက်ပြီးတော့ဘောဂပြတနာစည်းဝါဥစ္စာတွေအကြောင်းတစ်မျိုးမျိုးကြောင့်ပျက်စီးသွားလို့ရှိရင်ရောဒီဆိုရင်ပူဆွေးမှုတွေမဖြစ်ဘူးလားဘုန်းကြီးတို့ဒါတော့မြန်မာနိုင်ငံမှာကိုတွေ့ကြုံခဲ့တာလေးတွေပေါ့ဒီနိုင်ငံမှာတော့ဒီနိုင်ငံမှာဆိုရင်လည်းပဲဘုန်းကြီးတို့ကြားသိနေရတာပါပဲအဲဒီမှာသတင်းတွေကအခုတကမ္ဘာလုံးမှာရှိနေတာတွေကအကုန်လုံးကမ္ဘာရွာကြီးလို့ပြောနိုင်လောက်အောင်မြန်မာနိုင်ငံမှာလည်းအခုဖြစ်အခုသိနေကြပါပြီဗေနီးယားမှာဘာတွေဖြစ်နေပြီဆိုတာသိနေကြပါကိုယ်ဘောဂယတနာမိမိတို့စည်းစိမ်ဥစ္စာတွေကြောင့်ဆုံးရှုံးပျက်စီးသွားလို့ကိုကိုကိုမိသားစုလိုက်တည်ဆုံးကြတဲ့ပုဂ္ဂိုလ်ကြီးကိုကိုကိုတည်ချောင်းကြံကြတဲ့ပုဂ္ဂိုလ်ကြီးမရှိကြဘူးလားအဲ့ဒါဘောဂယတနာကြောင့်ဘုရားတို့မြန်မာနိုင်ငံမှာဟိုးတုန်းကဟိုးတုန်းကမိမိတို့ငွေကြေးတွေကိုတခါတရားမဝင်ကြီးညာတဲ့အချိန်တုန်းကကြုံတွေ့တာလေးတွေရှိပါအချို့ပုဂ္ဂိုလ်များဆိုရင်အဲ့ဒီဟာကြီးညာလိုက်တဲ့အချိန်မှာပဲတခါလေနှလုံးနေဘာဖြစ်သွားတယ်မသိဘူးအဲ့ဒီမှာတခါလေသတိပလင်းတွေလစ်ပြီးတော့ဆေးရုံတန်းတင်ပြီးနောက်ဆုံးကွယ်လွန်သွားတဲ့အဆင့်ထိအောင်ဖြစ်သွားတာတွေရှိတယ်။ဒါပူဆွေးမှုတွေအားသေးလို့လားအားကြီးလို့လားအားကြီးလို့အချို့ပုဂ္ဂိုလ်များဆိုရင်တခါလေဒီကြီးညာလိုက်တယ်ဆိုရင်ကြီးညာတာကလည်းနေ့လေတနာကြီးကြောကြောမှတ်တာပဲအဲ့ဒီအချိန်မှာကြီးညာတာအဲ့ဒီအချိန်မှာဆိုတာကအများသောအားဖြင့်လူပုဂ္ဂိုလ်တွေကအားလက်တဲ့ပုဂ္ဂိုလ်တွေကလက်ဖိဆိုင်မှာထိုင်နေတာအဲ့ဒီလက်ဖိဆိုင်ကထိုင်နေတဲ့အချိန်မှာလီဒီယိုဖွင့်တဲ့အချိန်ဒီကြီးညာချက်တွေပါလာမယ်အများသောအားဖြင့်အဲ့ဒီမှာဘုန်းကြီးတို့ဟိုးဘက်ကရှင်ဘဘက်ကမုံရွာဘက်ကတက္ကတရားဟာသူ့ရဲ့ဒီဝင်းချံဝင်းရောင်းရောင်းပြီးတော့နေရာကောင်းကောင်းကိုဝင်မယ်ဆိုပြီးရှာနေတာအဲ့ဒီမှာငွေတို့ပိုက်ပြီးလိုက်ရှာနေတဲ့အချိန်မြေကမရသေးဘူးနေရာကမရသေးဘူးမြန်သေးခင်မှာအဲ့ဒီမှာတရားမဝင်ကြီးညာလိုက်တဲ့အခါကျတော့သူ့ငွေတို့ကြီးဟာတန်ဖိုးရှိသေးလားအဲ့ဒီမှာတခါတည်းချက်ချင်းဒီလက်ဖက်ရည်တောင်းနေရကနေအိမ်ထပြေးပြေးပြီးတော့အိမ်ကလူတွေလည်းဘာမပြောညာမပြောအဲ့ဒီအထုပ်ဆွဲထုပ်ဟာအလကားဖြစ်ကုန်ပြီဆိုပြီးတော့အဲ့ဒီမှာဒုက္ခတွေဖြစ်ပြီးတော့ထိမ့်မနိုင်သိမရဘယ်လိုဖမ်းလို့မှမရနောက်ဆုံးတွေးသမျှလူပုဂ္ဂိုလ်ကိုကြီးညာတဲ့ပုဂ္ဂိုလ်ကပုံဘသူဆိုတာမပါဘူးလားအဲ့ဒီမှာကျင်ညာတဲ့ပုဂ္ဂိုလ်ကတမောကံပြီးပုံဘသူဆိုတာပါတယ်။အဲဒီတော့ကအတွင်းရမှုဖြစ်တဲ့ပုဂ္ဂိုလ်ကကျင်ညာ။အဲလိုကျင်ညာတဲ့အခါကျတော့အဲ့ဒီပုံဘသူဆိုတာကိုတခါနဲ့လူတွေ့တိုင်းအဲ့ဒီပုဂ္ဂိုလ်ရဲ့နာမည်နဲ့မင်းဘသူမဟုတ်လား။
မင်းဘယ်သူမုံလားနေတယ်အဲ့ဒီပုဂ္ဂိုလ်ကဟုတ်ပါတယ်ဆိုရင်တော်တော်ဒုက္ခပြီးတော့မှာအာကျိုးမဟုတ်ပါဘူးဗျာဆိုဆက်ဆက်ပြေးရတယ်လူတွေကအဲ့ဒီမှာသူ့စိတ်ကိုထိန်းနိုင်တာလားမထိန်းနိုင်တာလားသူ့ရဲ့ပစ္စည်းဥစ္စာတွေတိုးပွားလာလို့လားပျက်စီးသွားလို့လားဒါဘောဂပြဒနာဟုတ်တယ်မို့လားအခုဘောဂပြဒနာကအများကြီးဖြစ်မှပူဆွေးမှုဆိုတာဖြစ်တာမဟုတ်ဘူးနည်းနည်းလေးနဲ့လည်းမဖြစ်တတ်ဘူးလားအခုဘုန်းကြီးတို့ကတရားနာပြီးတော့အပြင်ထွက်မယ်အပြင်ထွက်ပြီးတော့ခဏကကုထားတဲ့နေရာမတွေ့လို့ချင်းဟဲ့သွားပြီကဲဘာမဟုတ်တဲ့ပစ္စည်းလေးနဲ့လည်းပဲဒီမှာကိုယ့်ပစ္စည်းလေးဆုံးရှုံးသွားမှကိုစိုးရင်ပူဆွေးမှုတွေမဖြစ်ဘူးလားဒါဘောဂပြဿနာလေဒါပူဆွေးမှုတွေဖြစ်တာနောက်ပြီးတော့ရောဂပြဿနာဘာပြဿနာလဲလေရောဂပြဿနာရောဂပြဿနာဆိုတာအနာရောဂါမိမိတို့ကြီးမားတဲ့အနာယောဂါတွေခုခေတ်မှာဆိုရင်တည်နောက်တဲ့ယောဂါတွေပေါ့ကိစ္ဆာယောဂါတို့ဘာယောဂါတို့ဆိုရင်ချက်ချင်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဓာတ်တွေချသွားချက်ချင်းပဲချက်ချင်းပဲစိတ်ဓာတ်တွေချသွားတာဘုန်းကြီးတို့ ਨੇ တက်ဆိုင်နဲ့ဘုန်းကြီးတို့ရဲ့အမှုဆောင်တရားကြီးတရားတကယ်တမ်းမကျမ်းမာတာကသူ့ရဲ့ဒကမာကြီးကမကျမ်းမာအောင်မကျမ်းမာတဲ့အတွက်သူဟာကိစ္ဆာယောဂါဖြစ်နေတာဖြစ်နေတဲ့အတွက်ဒီတန်းမာကြီးကုသပြီးတော့တရားကြီးကြီးတဲ့ပဲရှုမှတ်နေတယ်။ဘုန်းကြီးရိတ်တန်းမာရက်ပေါင်းများစွာလပေါင်းများစွာတရားကြီးအထုအထုပြီးတော့ခဏခဏနားဆေးလေးပါလေးပါလို့ရမယ်ဆိုရင်နားနားပြီးပြီဆိုရင်သူဆောင်ရွက်เสียရရှိတာဒီဆောင်ရွက်ပြီးပြီဆိုရင်ရိတ်တန်းပြန်လာတရားကြီးတဲ့အထုနေတာ။အဲ့ဒီတရားကြီးတဲ့အထုနေတဲ့ပုဂ္ဂိုလ်ဟာသူ့ဟာဒီနေ့ကနည်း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 ကသုံးနေဒီတိုင်းပဲစင်ကာပူကြီးသွားပြီးတော့တခါလေသားသမီးတွေရှိတဲ့အတွက်ကြောင့်မို့သွားပြီးတော့စစ်ဆေးအဲ့လိုနဲ့ပဲတခါကြီးပါပန်လာတော့သားရီသမီးတွေကကျမ်းမာကြီးစစ်ဖို့တိုက်တွန်းကြတယ်ဖေးပါစစ်လိုက်ပါလားမထူပါဘူးဖေးကျမ်းမာကြီးစစ်လိုက်တာကောင်းတာပေါ့စစ်လိုက်ပါလားဆိုပြီးတော့စစ်ခိုင်းတာတခါကြီးကကျမ်းကျမ်းမာမာကြီးပဲတကယ်ကိုကျမ်းကျမ်းမာမာကြီးပဲဘုန်းကြီးရိတ်တမ်းမှာအမှုဆောင်လုပ်နေတယ်တခါကြီးပါဒုတိယပုံမူကြီးဖြစ်ပါအင်းကြီးနေရာအဲ့ဒီမှာသာသမီတွေကနေပြီးတော့တခါလဲဆင့်လိုက်ပါလားဆင့်လိုက်ပါလားဆိုလို့ဆင့်လိုက်တာအဲ့ဒီမှာကင်ဆာသွားတွေ့တာသူကင်ဆာကအသေးကင်ဆာတဲ့ဘာကင်ဆာလဲလဲအဲ့ဒီမှာယောဂတွေ့လိုက်ပြီဆိုတာနဲ့ပဲချက်ချင်းမျက်စိပဲမျက်နှာပဲဖြစ်ပြီးတော့တခါကြီးကတခါလဲလူပုံရဲကြတယ်လို့ကြသွားအဲ့လိုပုံရဲကြတယ်လို့ကြသွားပြီးတော့နောက်ဆုံးဆေးရုံမှာပဲတင်ရစီယုံတင်ပြီးတော့ဘုန်းကြီးတို့သွားပြီးတော့တွေ့ပါတယ်သွားတွေ့ပြီးတော့လည်းပဲတရားကြီးရဲ့သူလုခဲ့တာလေးသာသနာပြုလုပ်ငန်းနေဘုန်းကြီးရဲ့ရေတာသာသနာပြုအကျိုးဆောင်တာလေးဒါတွေကိုလည်းဘုန်းကြီးကတတိပေးပြောကြားကျမ်းမာကြီးလေးတွေတတ်တာကြောက်ကင်းလာအောင်ဆိုပြီးတော့ဘုဇင်တုတ်တန်တရားလေးတွေလည်းရုပ်ပွားပေးပါတယ်သူကလည်းအားပေးပါတယ်စိတ်ဓာတ်မချနဲ့စိတ်ဓာတ်မချနဲ့အာတင်ထားပြောပါတယ်ဒါပေမဲ့ဆရာတရားကြီးကစိတ်ကိုမတင်းနိုင်တော့လုံးဝမတင်းနိုင်တော့ဘဲနဲ့တခါလေကျမ်းမာရေးကုသရင်းနဲ့နှစ်လအတွင်းလေးပဲတိတဲ့အချိန်ကနေပြီးတော့ဘယ်နှလားလဲနှစ်လအတွင်းလေးပဲဝင်လုံးသွားတယ်ဒါမိမိရဲ့ဒီမှာယောဂါလေးရလာပြီတေလောက်တဲ့ယောဂါရလာပြီဆိုတာနဲ့တပြိုင်နက်တည်းစိတ်ထဲမှာမိမိရဲ့မိသားစုတွေနဲ့ကိုချစ်ခင်မြန်နိုးတဲ့သားသမီးတွေနဲ့ကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်တွေနဲ့ငါခွဲခွာရတော့မှာပါလားဆိုတာတိလိုက်တာနဲ့တပြိုင်နက်တည်းစိတ်တွေချမ်းသာမလားဆင်းရဲမလားအဲ့အပူတော့ကရေးမရောက်ဘူးလားဘယ်လိုနေရပါမလဲဘယ်လိုထားခဲ့ရပါမလဲငါဘယ်လိုသွားရပါမလဲအဲ့ဒီမှာကိုပိုင်ဆိုင်တဲ့ပစ္စည်းတွေဘယ်လိုလုပ်ခဲ့ရပါမလဲဆိုတော့အဲ့ဒီမှာအပူတော့ကရေးဝင်တာဒါရောဂပြဿနာဘာပြဿနာလဲနောက်အချို့ချို့ပုဂ္ဂိုလ်များဆိုရင်ဘုန်းကြီးတို့ဒီမှာမကျမ်းပါလို့တိကြတဲ့မိတ်ဆွေတွေချစ်ခင်ကြတဲ့ခင်မင်ကြတဲ့မိတ်ဆွေတွေကျမ်းမာရေးမကောင်းတဲ့ပုဂ္ဂိုလ်ထံမှာဆေးရုံမှာသွားမေးပါတယ်အဲ့ဒီမှာသူ့ကိုသွားပြီးတော့ကြည့်ပြီးသူ့လက်ကလေးဆုပ်ကမ်းပြီးတော့ဘယ်လိုလဲနေသားရလားလို့မေးကြည့်ပါလားတစက်ကမဖြေနိုင်မင်းနဲ့မျက်ရည်တွေကတခါလဲကျလာဝမ်းသာလို့လားဝမ်းနေလို့လားဝမ်းနေတာခါလေးပူဆွေးမှုကြီးဖြစ်တာဒါရောဂပြဿနာဘာပြဿနာလဲရောဂပြဿနာနောက်တစ်ခါဘုန်းကြီးတို့သီလပြဿနာသီလပြဿနာဆိုတာကမိမိရဲ့ကိုခြင်းသီလတွေပျက်စီးတာပါဠိပစ္စည်းတာ ਨੇ
ကိုချင်းတိနာရီပြည့်စည်တာမိသားစုတွေမှာခင်မွန်းဖြစ်တဲ့ပုဂ္ဂိုလ်အားလည်းပဲမိမိရဲ့ကိုချင်းတိနာရီပြည့်စုံနေဖို့လိုတယ်ဇနီးဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းမိမိကိုချင်းတိနာရီပြည့်စုံနေဖို့လိုပါတယ်အဲ့ဒီကိုချင်းတိနာရီပြည့်စည်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာကိုချင်းတိနာပြည့်စည်သွားတာနဲ့ပဲအဲ့ဒီမှာအငြင်းတန်းပျော်ရွှင်တဲ့စိတ်တွေမရှိတော့လူကြားသူကြားဝင်ရဲထွက်ရဲတဲ့စိတ်တွေမရှိတော့အဲ့ဒီမှာကိုချင်းတိလာပျက်စီးသွားပြီဆိုရင်အမြဲတမ်းတောကကြီးဖြစ်နေတယ်ကိုအမားကိုကိုဘယ်လိုမှပြင်လို့မရတဲ့အမားကြီးဖြစ်သွားတဲ့အတွက်ကြောင့်မို့အဲ့ဒီမှာကိုအမားကိုမပြင်နိုင်တဲ့အတွက်အမြဲတမ်းစိတ်တောကကြီးဖြစ်တယ်အဲ့ဒါဘာကြောင့်လဲဆိုရင်တိလာပြတနာပဲဘာပြတနာလဲတိလာပြတနာကိုချင်းတိလာနေပျက်စီးပြီဆိုရင်ကိုဟာကိုနောင်တရလို့မဆုံးဘူးဒီအမားကြီးကိုပြင်လဲပြင်လို့မရတော့ရှေ့ဆက်ပြီးတော့ဘာတွေလုပ်ရပါမလဲရှေ့ဆက်ပြီးဘာတွေဖြစ်လာအောင်မလဲဆိုတော့တောကကြီးအမြဲတမ်းသူ့မှာမနှိမ့်ဆက်ဘူးလားတောကကြီးအမြဲတမ်းနှိမ့်ဆက်နေတာနောက်ပြီးတော့မိမိတို့ရဲ့စောင့်ထိန်ထားတဲ့သီလအဲ့ဒီစောင့်ထိန်ထားတဲ့သီလအဲ့ဒီသီလတွေကိုကသီလကိုတကယ်ညံ့နိုးတဲ့ပုဂ္ဂိုလ်များဆိုရင်ကိုတတိလက်လွတ်ဖြစ်ပြီးတော့သီလလေးများညိုးတာ၆တာလေးဖြစ်သွားမယ်ကြောင်းနာကြတာလေးဖြစ်သွားမယ်ဆိုရင်ရောစိတ်ထဲမှာပူပင်တဲ့စိတ်တွေတောကတွေမဖြစ်ကြဘူးလားဟုတ်ကြရဲ့လားတိလာကိုတိလာတွေပြတ်သွားလို့ဆိုပြီးတော့စိုးရင်ပူဆွေးတဲ့ပုဂ္ဂိုလ်မတွေ့ဘူးဖြစ်နေတယ်ဘုန်းကြီးကတချို့တိလာတွေပြတ်တယ်ဟိုဘုန်းကြီးတို့အခုမြန်မာနိုင်ငံမှာပါမြန်မာနိုင်ငံမှာဆိုရင်အခုဘုန်းကြီးတို့မှာတရားရိပ်တာမှာဒီဝိက္ကလဘောဓနာတိခါဘုံနဲ့ဆက်ပြီးတော့အတော်ခက်ဖြစ်နေပါဘာကြောင့်လဲဆိုတော့ထုတ်ပေါ်မှုပညာတွေကလည်းအာလုံးပြည့်စုံတဲ့အခါကျတော့စားဖွဲ့တောက်ဖွဲ့တွေကမတိုးမပို့အောင်တခါလေထုတ်ပေါ်ပြီးတော့ရနိုင်တော့ကလေးတွေမှာအလွယ်စားတွေဖြစ်နေတော့အလွယ်စားတွေပါလာတဲ့အခါကျတော့အဲဒီမှာဝိက္ကလဘောဓနာတိခါဘုံဒီပြည့်စည်ကြတယ်ဒါမှမဟုတ်သူတို့မှာတော့ပျော်ပျော်ပဲတိလာပြတ်သွားလို့သူတို့မှငိုတဲ့ပုံကမရှိဘူးပျော်ပျော်ပဲအဲဒီလိုတိလာပြတ်မှစိုးရင်ပြီးငိုကြွေးတဲ့ပုံကတယောက်တော့ဘုန်းကြီးတွေ့ဘူးပါလေဒါဘုန်းကြီးမဟာစီသာသနာရေးတံမှာနေစဉ်ခါတော့ကအဲဒီပုံကတော့တိလာရှင်ဆရာလေးတပါးပါအဲဒီတိလာရှင်ဆရာလေးတပါးကမကျမ်းပါပါဘူးကျမ်းပါရေးရတော့မကောင်းရှာပါဘူးအဲတော့မကောင်းရှာတဲ့အခါကျတော့ဆရာဝန်များနဲ့ကုသစီဝါရီတောက်ပါအဲဒီမှာဆရာဝန်ကညနေစီမနေစီညာစီစသည်ချင်းပြထားတဲ့အခါမှာညာစီစားတဲ့အခါမှာအစာလေးခံခံပြီးတော့စားရမယ်ဆရာလေးမှာထားတယ်သူ့ကိုပြုစုကြတဲ့ပုဂ္ဂိုလ်တွေကလည်းပဲအဲဆရာလေးဆရာဝန်မှာထားတယ်ဒီလိုပဲဒါလေးစားလိုက်ဦးမှာဖြစ်မယ်မစားရင်အဲ့ဒီမှာအစာရင်ကိုထိလိုက်မယ်ဘာညာပေါ့လေအကုန်လုံးမျိုးစုံပြောမစားဘူးလုံးဝသူ့ရဲ့ဝိက္ကလဘောဓနာတိခါပုဂ္ဂိုလ်အပြည့်စုံမခံဘူးအဲ့လိုအပြည့်အစုံမခံမဲနဲ့ဈေးပဲတော့ဟိုကြာတော့ဆရာဝန်ကလည်းငေါ့ဆရာဝန်ကလည်းဆိုးနောက်ဆုံးဆရာဝန်ကနေပြီးတော့ပြောဆိုတဲ့အခါကျတော့ဆရာလေးသိချင်လို့လားပါလားပြောလိုက်တယ်အဲ့ဒီမှာဆရာလေးကမျက်ရည်ကြာပြီးတော့သိပါစီသူဟာသာသနာတော်ကိုသီလကိုမျက်နှိုးလုံးလို့ဒီသီလရှင်ဘုရားကိုသူရောက်လာတာပါသူဟာလူဘဝကနေပြီးတော့သီလရှင်ဘုရားကိုသူအကျွယ်ရောက်တဲ့အချိန်ကျမှသူဝင်လာတာဖြစ်ပါလေမသိခင်ကလေးဘဝကဝင်လာတာမဟုတ်ပါဘူးတဲ့အရွယ်ရောက်မှဒီတိလကိုမြန်နိုးလုံးလို့တိလကိုအရှင်သခင်ကိုလေးစားသလိုအရှင်သခင်ကိုယိုသေးသလိုမိမိစောင့်ထိန်ထားတဲ့တိလကိုလည်းပဲယိုယိုသေးသေးစောင့်ထိန်မယ်ဆိုတဲ့အနေနဲ့ဒီတိလရှင်ဘဝကိုယူလာတာဖြစ်ပါတယ်ဒီသိက္ခာဘုဒ္ဓကိုထင်သိမှုပါတယ်ဒါကြောင့်ဆရာပေးတဲ့ဆေးကိုဒီအစာစားမှသာတောက်ရမယ်ဆိုရင်ကျမမတောက်တော့ဘူးအသိခံမှမယ်အဲ့ဒီမှာမျက်ရည်ချအဲ့လိုသီလကိုကိုယ့်အသက်နဲ့လဲပြီးတော့ယုံယုံကြည်ကြည်နဲ့တက်လောက်စောင့်ထင်းနေတဲ့ပုဂ္ဂိုလ်ဆိုတာတော့ဘုန်းကြီးအဲ့ဒီတပန်းလေးပဲတွေ့ဘူးပါလေညာတော့အားဖြင့်တော့အခုသီလလေးကျိုးသွားလဲဟဲ့ငါတော့ဖြင့်တချင်းဆုံမိသွားပြီသီလတပန်းကျိုးသွားတယ်လောက်ပဲဘာမှစိတ်ထဲမှာသူတို့မှပူဆွေးမှုဘာမှဖြစ်တာမတွေ့ရအောင်သီလကိုအဲ့တော့တိလပြဒနာတကယ်တိလကိုမြန်နိုးတဲ့ပုဂ္ဂိုလ်ကြတော့တိလပစ္စည်းသွားမှာကိုစိုးရင်ပူဆွေးမှုတွေမရှိဘူးလားဗျာဒါတိလပြဒနာနောက်တစ်ခါနံပါတ်5ကပါတယ်လေဒ
ဒိဋ္ဌိပြဒနာအယူပျက်စီးတာဘာပျက်စီးတာလဲတမ္မာဒိဋ္ဌိအယူကောင်းအယူမှန်ရှိရာကနေပြီးတော့မိစ္ဆာဒိဋ္ဌိအယူမှားကိုပြောင်းလဲယူရတော့မယ်ဆိုရင်ပူဆွေးမှုတွေဖြစ်ကြတကယ်ကိုမိမိဘာသာတရားကိုဘုရားတရားတန်ခါယရဏသုံးပါးကိုအငြင်းရိုးရိုးတည်တည်စည်းကမ်းပြီးတော့အငြင်းမြန်မြန်နိုးနိုးကိုယ်ပဲစည်းကမ်းနေတဲ့ပုဂ္ဂိုလ်ဟာအကြောင်းအားလျော်စွာမိမိရဲ့အိမ်တော်ရေးကြောင်ဖြစ်စီမိမိတို့စီးပွားရေးကြောင်ဖြစ်စီအာနာရှင်ဝါဒကြောင်ဖြစ်စီအကြောင်းတမျိုးမျိုးကြောင်မိမိယုံကြည်ကိုယ်ပဲစည်းကမ်းနေတဲ့အယူဝါဒကိုစွန့်ပစ်ပြီးတော့မိစ္ဆာမှားတဲ့အယူဝါဒကိုယူရတော့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာပူဆွေးမှုတွေမဖြစ်ဘူးလားညာဖြစ်ပါလေကိုယ်ကိုယ်တွေနဲ့ကြုံခုပါလေအကြောင်းအလျော်စွာမိမိတို့ပစ္စည်းကြောင့်မိမိရဲ့ပါဒယူဝါဒပြောင်းသွားရတဲ့မိသားစုတွေတွေ့ခုပါလေတကယ်ကိုတစ်ဖက်ကနေပြီးတော့မင်းတို့ဘလို့ယူဝါဒအတိုင်းလိုက်နိုင်မယ်လိုက်မယ်ဆိုရင်လေပေးမယ်ချောင်းပေးမယ်အားလုံးစားစရာတောက်စရာပြည့်စုံပေးမယ်သားသမီးတွေအားလုံးချောင်းထားပေးမယ်ဘုန်းကြီးတို့မြန်မာတွေကဘယ်သူမှအဲ့လိုကူညီပေးတဲ့ပုဂ္ဂိုလ်မရှိဘူးလေအခုခေတ်မှာသာဘုန်းကြီးတို့ဗရာဟိတလုပ်ငန်းတွေထွန်းကားလာလို့သာဆင်းရဲနွမ်းပါးတဲ့ကလေးတငယ်တွေကိုပညာရေးတွေသင်ချပေးကြဈေးတွေထောက်ပံ့ကြတာဟိုရှေ့ခေတ်ကမရှိဘူးမရှိတဲ့အခါကလည်းကြတော့အဲ့လိုကူညီထောက်ပံ့တဲ့ပဲကြောင်းရွှေ့ရမှာစားရည်တောင်ရည်နေရည်ထိုင်ရည်ကစားအဲ့ဒီလိုအခက်အခဲတွေဖြစ်တဲ့အခါကလည်းကြတော့တခါလေအဲ့ဒီဘက်ကိုပြောင်းရတော့မယ်မိသားစုအဲ့ဒီမှာမိဘတွေရာဒီခါလေးမျက်ရည်ဆဲလင်းနဲ့ငိုကြွေးပြီးတော့သူတို့ဘယ်လိုမှဘဝရည်တည်ရေးအတွက်ဘယ်လိုမှမတတ်နိုင်တော့လို့ဆိုပြီးတော့အဲ့ဒီမှာပြောင်းရွှေ့သွားတာလည်းရှိပါနောက်ပြီးတော့အိမ်တော်ရေးကြောင့်ယူဝါဒပြောင်းရတဲ့ပုံကိုယ်တွေရောမရှိကြဘူးလားရှိကြတယ်ဘုန်းကြီးတို့တွေ့ဘူးပါလေအိမ်တော်ရေးကြောင့်မိမိရဲ့ယူဝါဒတွေပြောင်းသွားရတယ်အစကတော့အပြောကောင်းလို့လို့ဩမင်းလည်းမင်းဘာသာမင်းယူငါလည်းငါဘာသာငါယူဆိုပြီးတော့နှစ်ယောက်အဲ့လိုသဘောတူအိမ်တော်ပြုခဲ့ကြပြီမြဲတာသမီလေးထွန်းကားလာပြီဆိုတာနဲ့တပြိုင်တည်းတည်းအဲ့ဒီမှာဆွဲဆောင်မှုတွေဖြစ်လာပြီအဲ့ဒီကြတော့မိမိတို့တခါလေအကုန်လုံးငွေကြေးစီးပွားရေးအဲ့ဒီမှာအမွေရစပြီးတော့ပြဿနာတွေဖြစ်လာအဲ့ဒီခါကလည်းကြတော့မပြောင်းလို့မဖြစ်တော့မိမိကသာဘာသာအယူဝါဒကိုမစွန့်လို့ရှိရင်တာသမီတွေကဘာမှခံစား권မရှိတော့အဲ့လိုခံစား권မရှိတော့တဲ့အတွက်ကြောင့်မို့တခါလေဝမ်းနဲ့ပူဆွေးစွာနဲ့မိမိတသက်တာကလူမိဘဘိုးဘွားအစဉ်အလာကိုးကွယ်စည်းကမ်းလာခဲ့တဲ့အယူဝါဒကိုတခါလေဝမ်းနဲ့ပူဆွေးစွာနဲ့ပြောင်းရွှေ့ပြီးတော့ဘာသာပြောင်းသွားတဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်။အဲ့ဒါဘာကြောင့်လဲဆိုရင်ဒိဋ္ဌိယတနာဘာပြတနာတွေလဲ။အေးအယူပျက်စီးသွားလို့ဘာပျက်စီးသွားလို့လဲ။မိမိရဲ့အယူဝါဒတမ္မာဒိဋ္ဌိဆိုတဲ့အယူဝါဒကနေပြီးတော့မိစ္ဆာဒိဋ္ဌိဆိုတဲ့အယူဝါဒအဲ့ဒီအယူဝါဒကိုပြောင်းလဲပြီးတော့ကိုယ်ဝင်ရတဲ့အခါကဏ္ဍကြတော့အဲ့ဒီမှာစိတ်ထဲမှာဘိုးဘွားမိဘအစင်လာအစင်ဆက်ကိုယ်ဝင်စိတ်ကပ်ခဲ့တဲ့ဘာသာတာသနာကိုစွန့်ပြစ်ရတော့မယ်ဆိုတဲ့အခါကဏ္ဍကြတော့အဲ့ဒီမှာပူဆွေးတောကတွေဖြစ်ရတာဒါကြောင့်မို့ဒီတောကတရားတွေယတနာတရား၅ပါးတစ်ပါးပါးနဲ့ကြုံတွေ့တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတောကတရားတွေမကြုံရဘူးလားဒီတောကတရားတွေပူဆွေးမှုအဲ့လိုတောကတွေဖြစ်စည်းလာပြီဆိုရင်စိတ်တွေချမ်းသာသလားဆင်းရဲသလားအဲ့ဒီတောကတွေကလွန်မြောက်ခြင်းသလားမလွန်မြောက်ခြင်းဘူးလားအဲ့ဒီတောကတွေကလွန်မြောက်ခြင်းတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတော့တောကပရိဒေဝနံတမတိကမာယမင်းတို့ဒီတောကတွေကလွန်မြောက်ခြင်းတဲ့ဆိုရင်ဧကယနမေကဒီတတိပဋ္ဌာန်လမ်းတလမ်းမရှိတယ်ဒီတတိပဋ္ဌာန်တရားအတိုင်းကျင့်ကြံပွားများအားထုတ်မယ်ဆိုရင်ဒီအပူတော့ကရီအားလုံးလွန်မြောက်သွားနိုင်တယ်။ဗါလေလွန်မြောက်သွားနိုင်တာနဲ့ကဲဒီတော့ဒီတော့ကတရားတွေဆိုတာလည်းပဲဘာကြောင့်ဖြစ်ပေါ်လာတာလဲလို့မေးရင်နောက်တစ်မျိုးရှိသေးတယ်မြတ်စွာဘုရားကဟောတာလား။ပိယတော်ဆံရတီတော့ကောတဲ့။ပိယတော်တဲ့ချစ်ခင်မြတ်နိုးခြင်းကြောင့်တော့ကောတော့ကဆိုတဲ့တရားသည်ဆံရတီဖြစ်ပေါ်လာတယ်။ချစ်ခင်မြန်နိုးတဲ့စိတ်ကြောင့်တောကတွေဖြစ်တာတဲ့တယောက်ပေါ်မှာတယောက်စိုးရိမ်နေကြတယ်တယောက်သွားရင်တယောက်ကနောက်ကနေပြီးတော့ကြောက်ကြပူပင်နေတယ်ဆိုတာမုန်းလို့လားချစ်လို့လားချစ်လို့နော်တာသမီးတွေသွားတယ်ပြန်ရောက်ချိန်မရောက်လာလို့ရှိရင်ညှော်ရတယ်စိတ်ပူရတယ်ဒါချစ်လို့လားမုန်းလို့လား
ေးဒီတိုင်းပဲဘိုးကြီးတို့ဒီမှာခင်မောနေဇနီးမယားတွေတဦးနဲ့တဦးတခါလေတယောက်ပြန်ရောက်ချိန်မရောက်လာလို့ရှိရင်ပူပင်ရတယ်အဲ့ဒါချစ်လို့ဒါကြောင့်မို့တောကဆိုတဲ့တရားတွေဟာလည်းပဲချစ်ခင်နှစ်သက်တဲ့အတွက်ကြောင့်မို့တောကဆိုတာတွေဖြစ်ရတယ်အဲ့ဒီတောကဆိုတဲ့တရားတွေမိမိတို့လွန်မြောက်ခြင်းနဲ့ဆိုရင်တဲ့မြတ်စွာဘုရားကဧကယနာမေကဒီတိပ္ပံတရားကိုပဲကျင့်ပွားတယ်ဘုန်းကြီးမနဲ့ကတိပ္ပံတရားကျင့်စဉ်တွေကိုဘုန်းကြီးဟောပြပါတယ်တိပ္ပံနာသုတ်တံမှာဘုန်းကြီးပြောထားခဲ့တယ်လीအစာပိုင်းခြေတဲတုန်းကဒီသုတ်တံကြီးဟာအစာပိုင်းမှာအကျိုးတရားတွေဟောတယ်လို့ပြောခဲ့တယ်အစာပိုင်းမှာဗတ်တရားတွေ ਨੇ အလဲပိုင်းကြတော့ကျင့်စဉ်တွေဟောတယ်အဆုံးပိုင်းကြတော့အချိန်ကာလတွေပိုင်းခြားသတ်မှတ်ပြီးတော့ဟောကြပြီးတယ်ဘယ်တရားမှမှအချိန်ကာလပိုင်းခြားသတ်မှတ်ပြီးတော့မြတ်စွာဘုရားမဟောခဲ့ဘူး။ဒီတတိပ္ပံတရားမှာတော့ဖြင့်အချိန်ကိုင်းခြားပြီးတော့သတ်မှတ်ပြီးတော့ကိုမြတ်စွာဘုရားဟောခဲ့။အဲဒီတော့ဒီအကျိုးတရားတွေရဖို့ဆိုတာလေပဲဒီကျင့်စဉ်ဖြစ်တဲ့တတိပ္ပံတရားမကျင့်ဘဲနဲ့ဒီအကျိုးတွေရပါမလား။မရပါဘူး။ဒီတတိပ္ပံတရားဆိုတာကာယဝေဒနာစိတ်ဓာတ်ဓမ္မဘယ်နှပါလဲ။၄ပါးနော်။အဲ့ဒီ၄ပါးတွေကကာယ ानु ပတ္တနာတတိပဋ္ဌာန်ဆိုတဲ့ကိုယ်အမူအရာကိုယ်အမူအရာရှုတယ်ဆိုတာထိုင်နေလို့ရှုရင်လည်းပဲဘာအမူအရာရှုတာလဲရက်တယ်လို့ရှုတာလည်းဘာအမူအရာရှုတာလဲသွားနေတဲ့ခါမှာခြေလမ်းတိုင်းခြေလမ်းတိုင်းကိုသွားတယ်သွားတယ်လို့ရှုတာလည်းဘာအမူအရာလဲအိယာဘောကိုမိမိလည်းလျောင်းပြီးတော့အိတ်နေတဲ့အမူအရာလေးကိုအိတ်တယ်အိတ်တယ်ရှုတာလည်းဘာအမူအရာလဲအဲ့ဒီကိုယ်အမူအရာရှုတာဟုသမျှဘာနုပတ္တနာလဲဒီကာယ ानु ပတ္တနာကိုယ်ရဲ့ဆန့်နေလို့ရှိတာဘာအမူအရာလဲကိုယ်အမူအရာရှိရင်ဘာနုပတ္တနာလဲကဲထိုင်နေထားတယ်လို့ရှိရင်ဘာအမူအရာရှိတာလဲဘာနုပတ္တနာလဲဟိုဘက်ဒီဘက်ပြောင်းလဲကလှည့်တဲ့ကပြောင်းရင်ပြောင်းတယ်လှည့်ရင်လှည့်တယ်လို့ရှိတာဘာအမူအရာလဲကိုယ်အမူအရာဆိုတော့ဘာနုပတ္တနာလဲဟောဖောင်းနေပိန်နေလို့ရှိနေတာဘာအမူအရာလဲကိုယ်အမူအရာဆိုတော့ဘာနုပတ္တနာလဲကာယ ानु ပတ္တနာအဲ့တော့ဒီကံ ानु ပတ္တနာနီးနေဘုန်းကြီးတို့အခုကျေးဇူးတော်ရှင်မကြီးဆရာတော်ဘုရားကြီးကထင်ရှားတဲ့အမြဲတမ်းလေးရှိတယ်ထင်တယ်ထင်ရှားဝင်လေထွက်လေအမြဲတမ်းမရှိဘူးလားဝင်လေဝင်လာရင်ဝမ်းပိုက်ကလေးပါဖြစ်သွားတယ်ထွက်လေထွက်သွားရင်ပါဖြစ်သွားတယ်ဝင်လေထွက်လေရှိနေတယ်များဖောင်းမှုပိန်မှုမရှိဘူးလားရှိပါဘူးဖောင်းမှုပိန်မှုရှိနေတော့အခုဖောင်းတဲ့ပိန်တယ်လို့ရှုတာမရှိပဲရှုတာလားရှိလို့ရှုတာလားမထင်ရှားပဲရှုတာလားထင်ရှားလို့ရှုတာလားထင်ရှားလို့ရှုတာယထပကတံဝိပဿနာပြီးနိဝေသောဟောတိလို့မြတ်စွာဘုရားဟောတာထင်ရှားတဲ့အစဉ်တိုင်းအကျဉ်းအမူအရာကထင်ရှားတယ်ထင်ရှားတဲ့ထူးထူးအမူအရာကိုရှုပါလို့ဆိုတာလေအဲ့တော့ဘာအမူအရာကထင်ရှားလဲဝင်လေထွက်လေကထင်ရှားနေရင်ဝင်လေထွက်လေကိုရှုပါဒီဖောင်းမှုပိန်မှုလေးကထင်ရှားရင်ဖောင်းမှုပိန်မှုလေးကိုရှုပါဒီတော့ဝင်လေထွက်လေနဲ့ဖောင်းမှုပိန်မှုဟာတခြားစီလားဆိုတော့တစ်ဆက်တည်းပါဟုတ်တယ်မလားတေချာလေးရှူကြည့်လေးလေးကိုရှူသွင်းကြည့်ရင်လေးလေးဝင်လာတာနဲ့ဝမ်းပိုက်ကတင်းပြီးဖောင်းကန်လာတယ်လေးလေးထွက်သွားတာနဲ့ဝမ်းပိုက်ကရွကျသွားတယ်ဆိုတော့ဝင်လေထွက်လေကိုလည်းအာနာပါနနဲ့တစ်ဆက်သေးပဲဟုတ်တယ်မလားတစ်ဆက်သေးပဲအာနာပါနနဲ့တစ်ဆက်သေးပဲဝင်လေထွက်လေရှူတာကိုပြောတာကအာနာပါနလို့ပြောတယ်ဟုတ်တယ်မလားအခုဖောင်းတာပိန်တာကိုလည်းပဲဒီမှာဝင်လေထွက်လေနဲ့တစ်ဆက်သေးဖြစ်တဲ့အတွက်အာနာပါနနဲ့တွားပြီးတော့အကျုံးသွားပြီးတော့တွင်းယူလို့မရဘူးလားရတယ်အဲ့လိုတွင်းယူလို့လည်းရတယ်သို့တော့ဘုန်းကြီးတို့တည်တည်ချာချာဒီဖောင်းမှုပိန်မှုလေးကိုရှုပြီဆိုရင်အထက်ကဝင်လေထွက်လေနဲ့ကိုလုံးဝကင်းပြီးတော့ဘုန်းကြီးတို့ဒီမှာတင်းလာတဲ့သဘောနဲ့ရောသွားတဲ့သဘောဒါပဲသိတော့တယ်အဲ့ဒါကိုဝါယောတဲ့6မျိုးတွေကကုသိတရားဝါယောလို့ခေါ်တယ်ဘာဝါယောတယ်လဲဝါယောတဲ့6မျိုးရှိတယ်ဘယ်နှမျိုးရှိလဲ6မျိုးရှိတယ်နော်ဥဒိင္ဂမဝါယောတဲ့အဒေါကမဝါယောတဲ့အတ္တတပ္ပတ္တဝါယောတဲ့အင်္ဂမင်္ဂနုတာရိနာဝါယောတဲ့ကုသိတယဝါယောတဲ့ဒီမှာဝါယောဓာတ်တွေအမျိုးမျိုးအဲ့ဒီဝါယောဓာတ်အမျိုးမျိုးတွေကနေပြီးတော့ကုသိတယဝါယောဆိုတာ1 byte အတွင်းမှာရှိတဲ့လေဓာတ်ဗာထဲမှာရှိတဲ့လေဓာတ်လေဒီ1 byte အတွင်းမှာရှိတဲ့လေဓာတ်ကလေးကိုသူ့အတူတင်းလာတာလေးကိုတင်းတယ်လို့ယူလိုက်ကျောသွားတာလေးကိုရောတယ်လို့ပိန်တယ်လို့ရှုလိုက်တာအဲ့ဒီတင်းမှုဖောင်းမှုပိန်မှုတင်းမှုရောမှုလေးကလည်းပဲဝင်လေထွက်လေกินလို့ရပါမလား
ဝင်လေထွက်လေကအကြောင်းပဲဖောင်းဥပိမှုကအကျိုးပဲဟုတ်တယ်မို့လားဝင်လေထွက်လေကအကြောင်းပဲဖောင်းဥပိမှုကအကျိုးပဲအဲ့ဒီမှာသူ့အတူတင်းလာတဲ့သဘောရော့သွားတဲ့သဘောဒီသဘောလေးကိုရှုနေတယ်ရောကြီးကရှုနေတဲ့ကတင်းလာတဲ့သဘောလေးပေါ်မှာပဲရှုစိတ်ကလေးရောက်နေတယ်ရော့ချသွားရင်ပိန်သွားတဲ့သဘောလေးမှာပဲစိတ်ကရောက်နေတယ်အဲ့လိုတင်းလာတဲ့သဘောရော့သွားတဲ့သဘောလေးပေါ်မှာစိတ်ရောက်နေတဲ့အချိန်မှာတခြားစိတ်ကြားစိတ်ဝင်နိုင်သေးရလားမဝင်နိုင်တော့ဘူးဆိုရင်စိုးစိုးကပြောတယ်တောကဆိုတာလေရောမလွန်မြောက်နိုင်ဘူးလားဘာတောကမှမဝင်နိုင်တော့အဲ့တော့တောကတွေလွန်မြောက်ခြင်းနဲ့ဆိုရင်မိမိရှုမှတ်ရမယ်အာယုံပေါ်မှာရှုစိတ်ကလေးငဲနေအောင်ကြိုးစားဖို့မလိုဘူးလားကြိုးစားဖို့လိုတယ်အဲ့ဒီရှုမှတ်တဲ့အာယုံပေါ်မှာရှုစိတ်ကလေးငဲတည်နေပြီဆိုရင်တာတွေတမိတွေခင်မုန်းအတွေ့ဇနီးတွေစတဲ့အဲ့ဒီပုံမှာအဲ့ဒီအတွေ့တွေအဲ့ဒီစိတ်ကူးတွေဝင်လို့ရပါမလားညာမဝင်နိုင်တော့ဘူးဆိုရင်အဲ့ဒီဘူတော့ကတွေမလွတ်မြောက်ဘူးလားဟဲ့ဒီတော့ကမှတစင်ပရိဒေဝဆိုတာဖြစ်တာတော့ကတွေအာကြီးပြီဆိုတဲ့ပုဂ္ဂိုလ်ကြတော့မျက်ရည်တွေပါတခါလဲယူစည်းပြီးတော့ကျလာပရိဒေဝဆိုတဲ့ပူဆွေးမှုတွေငိုကြွေးမှုတွေဖြစ်လာအဲ့ဒီဒီငိုကြွေးမှုဟာလည်းပဲပြယတနာတရား၅ပါးတပါးပါးကြောင့်ဖြစ်တာတော့ကနဲ့ပရိဒေဝနဲ့အတူတူပဲဟုတ်တယ်မို့လားအဲ့ဒီတော့ကနဲ့ပရိဒီဝအတူတူပဲဆိုတော့ဒီတော့ကပရိဒီဝတွေဟာလူတွေမှာပဲဖြစ်နေတာလားသာသနာဝန်ထမ်းယဟန်တွေမှာရောမဖြစ်ကြဘူးလားဖြစ်တာပေါ့ဘုန်းကြီးတွေလည်းဖြစ်တာပဲဘုန်းကြီးတို့လည်းပဲဒီမှာတရားဟောနေတဲ့ခါလေးကိုယ့်အကူရန်ကုန်ပြန်ရောက်နေတာရိတ်တမအစင်မပြေပါမလားအဲ့ဒီမှာဘုန်းကြီးတို့ဌာနတွေဆောင်ရွက်နေတာတွေကိုအားလုံးအစင်မပြေပါမလားဆိုတာဘုန်းကြီးလွန်ခဲ့တဲ့2009လုံးကဟိုဘက်ကတန်တိတ္တဆာဆိုတဲ့တရားရိပ်တာပေါ့အဲ့ဒီတန်တိတ္တဆာဆိုတဲ့တရားရိပ်တာကိုသူတို့ပြင်ညာတယ်ဘုန်းကြီးကိုတင်းညာရဲ့ကြီးကိုပြင်တယ်ဘုန်းကြီးအဲ့ဒီရဲ့ကြီးကိုမလိုက်ပြရစေနဲ့ပြင်တဲ့ပုဂ္ဂိုလ်ကိုဘုန်းကြီးကပြောတယ်ဘုန်းကြီးစီမှာယောဂီထောင်ကျော်ကိုစောင့်ရှောက်နေရတာဖြစ်တဲ့အတွင်းဒီပုဂ္ဂိုလ်ကိုတရားဟောပေးနေတာဖြစ်တဲ့အတွက်မလိုက်ပြရစေနဲ့မဟုတ်ပါဘူးဗျာရက်ကလည်းဒီရက်သေးပဲဒီရက်ကလေးကိုပဲရတာပါဟိုရက်ကပဲပုဂ္ဂိုလ်ပဲပုဂ္ဂိုလ်ရက်တွေတန်းနေလို့ပါဖះဆိုတော့ဒါနဲ့ဒကာဒကမတွေအာနာပြီးတော့ဘုန်းကြီးလိုက်လာတယ်လိုက်လာပြီးတော့ဘုန်းကြီးကိုယ်တိုင်လည်းပဲဒီတောကပိဒီဝါတွေငင်းချောင်းတွေလွန်မြောက်ချောင်းတွေဟောနေတယ်ပြင်မောကဟောရင်းနဲ့ဘုန်းကြီးကပြောတယ်ခင်ဗျားတို့ကသူကဟောနေတာသူကိုယ်တိုင်တောကတွေဖြစ်နေတယ်ဆိုတော့အဲ့ဒီမှာယောဂီတွေကကြီးတယ်ဘာလို့ရှင်ဘုရားတောကဖြစ်တာလဲဆိုတော့ဘုန်းကြီးကလို့ဘုန်းကြီးရိတ်တာမှာနွေရည်လေးဖြစ်တဲ့ယောဂီကတထောင်ကျော်အဲဒီမှာယောဂီတထောင်ကျော်ဘုန်းကြီးရိတ်တာအတင်းမှာအဝီစီတွင်ရေဟာ၅တွင်ရှိပါတယ်အဲ့ဒီနဲ့၅တွင်နဲ့မှုတ်လို့လည်းပဲဒီယောဂီတထောင်ကျော်ကိုမလောက်ပါဘူးရေကအဲ့တော့ရေကားတွေဟာတရက်တရက်ကိုရေစီကား၁၂စီးလောက်တွင်းယူရပါတယ်အဲ့ဒါမှယောဂီဟာလုံလောက်ပါလေရေတွေပါကြီးသုံးဆွဲဖို့အဲ့ဒီလိုဆိုတော့ဘုန်းကြီးကယောဂီတွေရေမအဆင်ပြေပါမလားเออซุนกงอกุยาวัสะหลุดได้ปกกูเนี่ยกระยุมาไส้ปะมะล่ะพ่อนี่มาไอ้นี่อปูฤปูเนี่ยล่ะถ้าอย่างงูลูฤมาล่ะอปูชื่อล่ะล่ะสรอกพ่อนี่ฤมาแล้วอปูตอกะฤไม่ชื่อปูล่ะชื่อตรงกะปုံเปลี่ยนเล็กตะคู่พ่อนี่อปูเนี่ยลุอปูสรเลยไอ้นี่ปုံเปลี่ยนเล็กตะคู่พ่อนี่ผัดฟูเลยต้นหยาตะหยามาเนี่ยต้นหยาตะหยามาพ่อหนูนี่ตะบ้าละเจ้าထိုင်နေတော့เจ้าကြီးတွေကရှေးเจ้าကြီးတွေဆိုတော့ဘုန်းကြီးတို့ကြားဘူးကြမှာပါရှေးတုန်းကเจ้าကြီးတွေဟာတိုင်ပေါင်းဗနရာရှိတယ်ဆိုတော့เจ้าကြီးတွေကြားဘူးကြရင်လားအဲ့ဒီလိုတန်ကြီးတွေနဲ့เจ้าကြီးတွေဟာတစ်သားเจ้าကြီးတွေအဆောင်ဆောင်တွေတွဲထားအဲ့ဒီလိုတွဲထားတယ်လို့ဘုန်းကြီးတို့ကိုယ်စဉ်ငယ်စဉ်ကလည်းပဲဘုန်းကြီးတို့เจ้าကြီးဟာအဆောင်ကြီး၄ဆောင်တွဲပြီးဆောက်ထားတာအဲ့လိုဆောက်ထားတာဆိုတော့အဲ့ဒီပုံပြင်နေရဟာနဲ့တွဲပြီးတထန်တဲကြအဲ့ဒီပုံပြင်နေမှာကျောင်းကအဆောင်ဆောင်တွေတွဲထားတဲ့အခါကျတော့မိုးရွာတော့မိုးတွေကယိုးမိုးယိုးတော့ဘုန်းကြီးကခေါင်းဝှချုံပြီးအိတ်နေရကွေးနေရမှာမကွေးရရေထခံရအဲ့လိုရေထထခံရတဲ့အခါကျတော့ကျောင်းတကာအိမ်သွားတယ်ကျောင်းတကာအိမ်သွားပြီးတော့တကာကြီးကျောင်းမိုးမလုံဘူးပေါ့မိုးလေးပါလေးပြင်ပြီးတော့မိုးပေးပါဦးကျောင်းတကာကလည်းတင်ပါဗျာဒီပြီးတော့မွေးမိုးလေဝတာကောင်းလို့ဆံရည်စပားတွေပေါ်များတဲ့အခါဆင်ပြေတဲ့အခါမူပေးပါမယ်ဖုရားလျှောက်တယ်။အဲဒီလိုနဲ့ကျောင်းတကာလည်းလျှောက်ပြီးပြီးပြန်။သူကလည်းပဲဆံရည်စပားကသူ့မှာလည်းပြည့်ပြည့်စုံစုံမဖြစ်တဲ့အခါကျတော့မမိုးနိုင်ဘူး။ဒ
Now the guy Molly knew Ladia, Pony Yao Ladia, the guy Johnny Bimbao, Molly Bimbao. Any loan, the guy you see, the guy yell at Pony Lama with John. Pony Lama with the guy yell at Johnny. Hello, Johnny, the needle, Moa knew Lada down. Moa knew Lada, ha, Pony and Muro Yaro Mammy. The guy see, the guy hang out with John and Bimbao. Matuva Ugua, the Manaduka.Yam Boa, the car and Molly E. in a dingani chum be Guinea, Macuna Guimania. Yita cania. Erobabe, the Ave Gonagua, not a toro mess would be the dingani gomuchum, we puny and a twaddle, Johnny. Pony Lube, who are Johnagale, or Moan Yula, Yaroma, Punyero Laroma. Punyero Laroma. Punyla, you know, Punya jumping canoma. Bama Punya, like Ansum, the Molly with Dama.ဒီမှာစီးပွားရေးကောင်းလားမကောင်းလားလည်းမသိဘူးအဲဒီမှာသူပြစ်ချင်တာပဲလာလာပြောနေတယ်ဒီမှာလည်းပဲမလုံနိုင်ဘူးအဲဒါမလုံနိုင်တော့မှလည်းတည်တာပဲကောင်းတယ်ဆိုပြီးတကားလည်းပစိုးလေးတကားလည်းပခုံးမော်တင်ပြီးထွက်သွားတာမောင်ကြီးမဲမဲဘုန်းကြီးညာလေးတန်းမှာဒီဆန်ကြိတ်ကြတယ်ဆိုရင်စပါးလေးလှဲပေါ်တင်ပြီးတော့ဆန်ကြိတ်ထွက်ကြတယ်နိဆန်ဆက်ရှိတယ်နေရာအဲ့လိုဆန်ကြိတ်ထွက်တဲ့အခါမှာညအခါ
ကိုငါဥစားပြီးစုပြီးတော့ထွက်သွားကြပြီးတော့အဲ့ဒီမှာဆန်ဆက်ရှိတဲ့နေရာသွားကြည့်ကြံကြည့်ပြီးမနေ့လင်းလာနေပြန်လာကြအဲ့ဒီလိုကိုအဲ့ဒီတော့ဆန်ကြည့်ကြမယ်ပုဂ္ဂိုလ်တွေကလည်းပဲစုပြီးတော့လဲလေလေးငါးစီးအဲ့ဒီမှာလေးငါးဦးစုပြီးတော့ကဲဆန်ကြည့်သွားကြရအောင်ဟေးစုပြီးတော့မောင်းနေမဲမဲအဲ့ဒီမှာလဲလေးတွေနဲ့ထွက်လာတာထွက်လာတဲ့ခါကျတော့ရှေ့မှာမဲမဲကြီးတွေစင်းစင်းကြီ
She don't want Bugua to Kane, Lay, Shiga, Nanya, Matuta, Dakan Biro. Madaya Biro, Levoani, Chileto, Shima, Meme Idichin. Bamana Madibu. Madibi Meluleve, Dule Jojo Yone, or Mabe, Hey, Shia, Bariduan, or Abo. Bariduanu, or I de Kajado, Elima, Poyinetaga, Naruhe, Ludibe, Ejama, Ludibes, the Punimanam di, Lumanam di. Naruhe. Palo India and a billion Lunazo, billion Luquan. Billion Luquan, or Ore Kajaroma, the Karia, Naga Levo, Luria, Sien, and Ludibe, Panasa Banisia, Lesor, Linava Luria, Lajara, Boku, Tari, Kansi, Kuzine, Kanbido, Dosor, Elman Laja, Nare Kajar, Elman Dwaja. Sina Yode Kajaro, Dishajido, Punine, Jonagapien. Yona Punine, Jonagapido. Nizamo, Punia Palo, Dindabido, de Loloa. อ่าเตียนลูกกว่าบ่รู้เตียนน่ะมูเรียยัวတော့มากว่ามูยหยังมูก็ไม่รู้งาชี้คันมากองๆนี่ส่งชုံบีไม่กล้วยอ่ะบ่เอ้าจังมูงาไอ้มาเตียนลูกแกหนีบ่าวพุ่นเนี่ยเตียนน่ะတော့ဟုတ်ပြီเจ้าတို့ကားကရောပြောမနေပါနဲ့กว่าพุ่นเนี่ยมูอยู่เลยงาสีเดลาเนี่ยมูเลยอยู่เลยงาสีเดลาเนี่ยแหละลูกฤาษีบ่าวยีกองมันไม่ดีไม่กองมันไม่ดีพุ่นเนี่ยตุพิษณาเป็ดตุ เออจังหวะงาเลยแม่กูตุลามาเนี่ยตีดาเนี่ยกาเลยชูพี่แล้วงาเลยตีเจินน่ะเนี่ยถั่วน่ะไอ้ตีเจินมาเนี่ยเอาซုံးนี่จ้ะเลยบ่เอ้อน่ะแกๆๆดิโลสุยหัวสัจจิตั้วมาปกปู่เนี่ยพุ่นนี่อปูเนี่ยตะกาอปูบดุอปูอ่ะปูปูตะเลยสุดาตีอยากเอาสุพี่แล้วเล่บ่มาตั้วไปสบ้าดิกูเล่นเนี่ยสุอยู่ล่ะเล่นเนี่ยสุอยู่ล่ะพี่แล้วตะกาเนี่ยยินบ่บ่เนี่ยพุ่นนี่ยินบ่บ่เจ้ได้ สบ้าดิก็ปอกๆดิทาป่วนเลยเออพ่อนี้อปูหาปูปูเลยเออไม่ใช่ปูหาล่ะพ่อนี้ดิอ่ะบ้ามาอลุถั่วลุโลเลยไม่อยากหลูเนี่ยมากูอ่ะกูถั่วชาลุอยากดิแหละพ่อนี้อ่ะไอ้ห่าชาลุก็ไม่อยากหรอกแต่เจ้าพ่อนี้ปูหาปูปูเลยถ้ามุตอกะดิสุดากันหลูดิมาล่ะสิดาล่ะสุดอพ่อนี้ดิย่อไม่ใช่ปูล่ะไอ้หลูตอกะเตยาฤจုံตุ่ยล่ะมั้ย ตอกะก็นี่ลွန်เหมี่ยวไปแล้วปริเทวะงูจ้วยหมดที่อ๋องขึ้นมาเลยสุยเอริตอกะงิ้งနိုင်တဲ့လွန်เหมี่ยวနိုင်တဲ့တရားအိကယနာမေကတတိပဌံတရားပဲရှိတယ်ဒီတတိပဌံတရား၄ပါးကိုသာမိမိတို့ရသော်ဗျာညွှန်ပြတဲ့အတိုင်းလိုင်းနာပြီးတော့ကျင့်သုံးမယ်ပွားများမယ်အားထုတ်မယ်ဆိုရင်ဒီတောကကြီးပရိเทวะကြီးမလွန်เหมี่ยวနိုင်ဘူးလားဘုန်းကြီးတို့လွန်เหมี่ยวပုံလေးကို
ုန်းကြီးရဲ့ကိုယ်တွေဖြစ်စဉ်လေးတစ်ခုပေါ့ဖြစ်စဉ်လေးတစ်ခုပေါ့တောကရဲ့ပရိဒေဝရဲ့အဲ့ဒီမှာတောကဆိုတာကစိုးရိမ်ပူဆွေးမှုတွေဘုန်းကြီးတို့အထက္ခရာဆရာဖွင့်ပြထားတာကအဲ့ဒီမှာအထက္ခရာဆရာဖွင့်ပြထားတာကဟိုအမတ်ကြီးနဲ့ဖွင့်ပြထားတယ်။နောက်ပြီးတော့ပရိဒေဝနဲ့ပတ်သက်လို့ဆိုရင်ပတ္တစာရာနဲ့ဖွင့်ပြထားတယ်။ဘုန်းကြီးကတော့ဒီမှာပစ္စုပန်ဝတ္ထုလေးကိုပြောမယ်။ပစ္စုပန်ဝတ္ထုဆိုတာဒီကနေ့ဒီအချိန်မှာဘုန်းကြီးတို့ဒီလောကကြီးထဲမှာဖြစ်ပေါ်သွားတဲ့အကြောင်းထုတ်ပတ်တည်လေးတစ်ခုပါ။အဲ့ဒီအကြောင်းထုတ်ပတ်တည်လေးကဘုန်းကြီးမဟာစီသာသနာရိပ်သာကြီးမှာတရားပြနေစဉ်မှာတရားပြနေစဉ်မှာဖြစ်ပေါ်ခဲ့တယ်။ဟိုဘုန်းကြီးတို့တောကကတော့ဖြင့်ဘယ်မှာဖြစ်တယ်လဲဆိုတော့တောကဖြစ်တာကဘုန်းကြီးတို့ရွှေဘုံမြို့မှာဘုန်းကြီးတို့ရွှေဘုံမြို့မှာဘုန်းကြီးကရွှေဘုံကမှာအဲ့တော့ရွှေဘုံမြို့မှာတစ်ချိန်လုံးကဒီနွေရာသီဘုန်းကြီးတို့တင်းညာရာသီမှာတင်းညာရဲ့ရည်တပင်ပွဲကြီးကျင်းပတဲ့အချိန်မှာအကြီးအကျယ်ခန်းခန်းနန်းနန်းကားကြီးတွေပေါ်မှာအလှပြတွေအလှပတွေဆင်ပြီးတော့ဘုန်းကြီးတို့ရန်ကုန်မြို့မှာအဲ့ဒါတွေမရှိဘူးမန္တလေးတို့ဘုန်းကြီးတို့အထက်ညာမှာရှိပါတယ်အလှပြရင်ကြီးတွေနဲ့ကားကြီးတွေနှစ်ဆင့်သုံးဆင့်ဆက်တာလေအဲ့လိုဆက်ပြီးတော့ဒီခါလဲအကုန်လုံးအဲ့ဒီပေါ်မှာပြင်ဆင်ပြီးတော့ခန်းခန်းနန်းနန်းစတေကြီးတွေနဲ့ပြင်ဆင်ပြီးတော့အဆိုးကြီးအကတွေနဲ့မီးမောင်းနေတဲ့ slide တွေနဲ့နောက်ကမီးစစ်ကားကြီးတွေနဲ့အကုန်လုံးနောက်ကတွဲလိုက်တာအဲ့လိုကိုပြင်ဆင်ထားပြီးတော့ထူးထူးဆန်းဆန်းဘုန်းကြီးတို့မန္တလေးဆိုရင်ငန်းယုတ်ကြီးနဲ့အဲ့တော့ဘုန်းကြီးတို့ရွှေဘုရားဘာလုပ်လဲဆိုတော့ငကားယုတ်ကြီးနဲ့အဲ့ဒီမှာငကားယုတ်ကြီးနဲ့တခါလဲရေတပင်ကြီးကျင်းပါပြီးတော့ဒီအဲ့ဒီရေတပင်မှာဒီအလှပြရင်ထဲမှာဒီရင်ဟာအကောင်းဆုံးအထူးခြားဆုံးလုံနိုင်အဲ့တော့ငကားကြီးရဲ့ဒီမှာကပြဖြေပြောနေတဲ့အချိန်မှာငကားကြီးရဲ့ပါဇက်သေးကနေပြီးတော့မိကိုလုံးကြီးတွေမိတော့ကြီးတွေထွက်နေတဲ့ပုံစံတွေလုပ်တယ်အဲ့ဒီလိုလုပ်ပြီးတော့တခါလဲမြို့ကိုလှက်ပတ်တယ်အဲ့လက်ပတ်တဲ့ကြီးဘုန်းကြီးတို့ရှူဖို့မြို့ဆိုတာလမ်းပဲကောင်းမလဲဂျိုင်းခွက်ကြီးတယ်အဲ့လိုဂျိုင်းခွက်ကြီးတယ်ဆိုတော့အဲ့ဒီမှာကားပေါ်မှာဒီငကားရဲ့ပါဇက်သေးကနေပြီးတော့ထွက်ဖို့ဆိုတာမိဘတွေထွက်ဖို့ဆိုတာဒီဓာတ်စီကိုပါဇက်နဲ့ငုံပြီးတော့မှရှေ့ကဖျောင်းတိုင်ကင်ပြီးတော့ဖျောင်းတိုင်ကိုဒီဖျောင်းတိုင်မီးစီကိုဖြတ်ပြီးမှုတ်ထုတ်ရအဲ့လိုမှုတ်လိုက်တဲ့အခါမှာတခါလေမိကိုလုံးကြီးထွက်သွားလိုက်မိတော့ဒီထွက်သွားလိုက်အဲ့ဒီလိုထွက်သွားအဲ့လိုလောရတာဆိုတော့ဒီမှာဓာတ်စီပလင်းနဲ့နှစ်ယောက်ပေါ့အဲ့ဒီကနေပြီးလောရအဲ့လိုလောကြတဲ့အခါကလည်းမှာဓာတ်စီပလင်းကနေပြီးတော့ပါဇက်ငုံငုံပြီးတော့ပြန်ချအဲ့တော့ချပြီးတော့ဒီမှာမီးတောင်းနဲ့လွတ်တဲ့အခါမှာကားကလည်းဆောက်ဒီဓာတ်စီပလင်းကင်တဲ့ပုဂ္ဂိုလ်ကလည်းပဲပိုင်ပိုင်နိုင်နိုင်ကင်မထားနိုင်တော့အဲ့ဒီမှာကားဆောက်လို့ကားလည်းဆောက်လိုက်ရောလူကဟန်ပြက်ပြီးတော့ရင်းရံပြီးလဲသွားတယ်ဓာတ်စီပလင်းမှာလဲသွားအဲ့ဒီမှာမီးတိုင်ကနေလွတ်ကြပြီးတော့အကုန်လုံးမီးတွေလောင်အဲ့ဒီကနေပြီးတော့ကားကနေလောင်လိုက်တာမြို့တဝက်နိဗ္ဗာန်ကျိုးသွားတာပဲအဲ့ဒီမှာမြို့ကြီးတဝက်နိဗ္ဗာန်ကျိုးပြီးတော့တခါလဲတထေးကြီးဖြစ်တဲ့ဆက်ပိုင်တထေးကြီးဘုန်းကြီးတို့ဟိုခေတ်ကဆိုတာဆန်ဆက်ပိုင်ဆိုတာတထေးကြီးတွေပဲစီဆက်ပိုင်ဆိုတာတထေးကြီးတွေပဲအဲ့ဒီဆန်ဆက်စီဆက်ပိုင်နဲ့တထေးကြီးဟာသူ့ရဲ့ဆန်ဆက်တွေလဲကုံစီဆက်တွေလဲကုံသူ့ရဲ့တိုက်တွေဘာတွေအကုန်လုံးဘာမှရှိတော့ဘာမှကိုမကြံတော့အဲ့ဒီမှာတားသမီးတွေကနေပြီးတော့အဖေကိုတခါရင်အတင်းဆွဲပြီးသူဟိုရှိဟိုရှိခေတ်ကဂျစ်ကားပေါ့ဂျစ်ကားပေါ့ဆွဲတင်ပြီးအတင်းဆွဲထုတ်သွားအဲ့ဒီမှာပူဆွေးမှုတွေဖြစ်ပြီးတော့တခါရင်ဘယ်လိုမှစိတ်တွေမထိန်နိုင်မသိမ့်နိုင်ဖြစ်တယ်အဲ့ဒီအချိန်မှာဘုန်းကြီးတို့ကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးဟာစိတ်ခွန်ဇာတိရရွာမှာတရားပြနေစေအချိန်ပဲဖြစ်ပါတယ်ဒီတထေးကြီးတွေဟာလည်းပဲဆရာတော်ဘုရားကြီးကိုကူးကွယ်စည်းကပ်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ကျောင်းတကာကျောင်းမတွေဖြစ်ပါတယ်အဲ့ဒါနဲ့သားသမီးတွေကအဖေကိုတော့မဖြစ်တော့ဘူးဆရာတော်ကြီးထံသွားပို့မှပဲဆိုပြီးတော့အဲ့ဒီမှာမှစိတ်ခွန်မာစီရိတ်တာကိုသွားပို့ပါအဲ့ဒီမှာဆရာတော်ကြီးထံရောက်တဲ့အခါကလည်းကြတော့သူ့ဟာသူချိန်မနိုင်ခင်မရဖြစ်ပြီးတော့တပည့်တော်မနေ့ကတထေးကြီးဖြစ်ပြီးမင်းဒီနေ့ငမွေးကြီးဖြစ်ပါပြီဖေဟာဆိုပြီးတော့သူဟာဆရာတော်ဘုရားကြီးရှောက်ပြီးတော့ယူကျိုးမရလေဖြစ်မထိန်နိုင်မသိနိုင်ဖြစ်အဲ့ဒီမှာကျေးဇူးရှင်မာစီဆရာတော်ဘုရားကြီးကသူ့စိတ်ထဲမှာခံစားနေရတာတွေကိုသူ့ဟာသူလွတ်ပေးထားတယ်ငြိမ်သွားပြီသူပြောလို့ဆိုလို့ပြီးသွားပြီဆိုတဲ့အခါကျတော့မှတခါကြီးတခါကြီးတတိပဋ္ဌာန်တရားတွေကိုတခါကြီးကိုယ်တိုင်အားထုတ်ခဲ့တယ်မို့လားဘဏ္ဍရတိုင်နဲ့ဘဏ္ဍလတိုင်နဲ့အားထုတ်ခဲ့အားထုတ်တဲ့အားထုတ်ထားတဲ့တရားတွေကိုဘယ်နေရာသွားထားမှလဲဘယ်နေရာကိုအသုံးပြုမှလဲဒီအချိန်ဟာတခါကြီးဒီတတိပဋ္ဌာန်တရားတွေအသုံးပြုဖို့အချိန်မဟုတ်လားလို့အဲ့ဒီမှာတတိပေးလိုက်တာမာစီဆရာတော်ဘုရားကြီးကအဲ့ဒီအချိန်လေးအဲ့ဒီလိုတတိပေးလိုက်တဲ့အခါကျတော့မှတခါကြီးကသူ့ရဲ့အနေထိုင်အမှုရာတွေပါအားလုံးပြင်သွားပြီးတော့ဆရာတော်ကြီးရှိမှတခါလေ
ကိုကိုမမထားပြီးတော့မျက်စိမှိတ်ပြီးငြိမ်သွားတာအဲ့ဒီမှာဆရာတော်ဘုရားကြီးကရှုမှတ်ပုံလေးကိုတစ်ခါထပ်ပြီးပြောတာကိုယ့်ရဲ့စိတ်ထဲမှာတတိယရင်တတိယရဲ့စိတ်အဲ့ဒီမှာတတိယရဲ့စိတ်လေးတွေကိုကိုယ်အာယုန်ထဲမှာရောက်လာတဲ့စိတ်ကိုဖမ်းပြီးတော့ရှုရမယ်ဆိုပြီးတော့အဲ့ဒီမှာရှုခိုင်းဆရာတော်ဘုရားကြီးကွန်လိုက်ကလည်းသူရှိတဲ့တွေကထိုင်ပြီးတော့တတိပင်းသူ့ကိုရှုခိုင်းအဲ့ဒီမှာရှုခိုင်းရင်းနဲ့ပဲအဲ့ဒီတတိပဋ္ဌာန်တရားတွေကိုရှုမှတ်ရင်တထိုင်အတွင်းမှာပဲအဲ့ဒီစက်ပိုင်တထည်ကြီးဟာအပူတော့ကတွေလုံးဝလွန်မြောက်ပြီးတော့အဲ့ဒီမှာကြာကြာနာနာဆရာတော်ဘုရားကြီးကိုရှိခိုးပြီးတော့ဆရာတော်ဘုရားတပည့်တော်တပည့်တော်ရဲ့အပူတွေတပည့်တော်ရဲ့တောကတွေအခုတော့လုံးဝလွန်မြောက်သွားပါပြီဘာမှမရှိတော့လေမရှိတော့အေးတာပေါ့ဗျာတပည့်တော်ဘာမှဒါတွေအတွက်တောကမဖြစ်တော့ပါဘူးဆိုပြီးတော့ဒါတကယ်ကိုလက်တွေ့တောကငိမ့်တာဘုန်းကြီးအင်္ဂလန်မှာရောက်တော့ဒီအကျိုးတရားလေးကိုဘုန်းကြီးပြောပြတယ်ဒီအကြောင်းလေးကိုပြောတယ်ဒီအကြောင်းလေးပြောတဲ့အခါမှာဒီမိသားစုတွေကတာကြီးဖြစ်တဲ့ပုဂ္ဂိုလ်အဲ့ဒီမှာအင်္ဂလန်မှာရောက်တယ်အဲ့ဒီမှာတရားပွဲပြီးတဲ့အခါကျတော့မှအဲ့ဒီတကကြီးကဘုန်းကြီးစီကိုလာပြီးတော့အရှင်ဘုရားတဲ့တတိတော်ရှိဖို့ကပါတဲ့သူကလာပြောတယ်အခုအရှင်ဘုရားဟောတဲ့အထက်မှာအဲ့ဒါတတိတော်ရဲ့အဖေပါဗျာအခုဘုန်းကြီးပြောတာတွေရောမှန်သလားဆိုတော့မှန်ပါတယ်ဗျာတဲ့တပည့်တော်ကိုယ်တိုင်ဆရာတော်ဘုရားကြီးထံမှာသွားပြီးပို့ပြီးတော့အဲ့လိုတရားတွေဒီတတိပဋ္ဌာန်တရားကိုလက်တွေ့ဆရာတော်ဘုရားကြီးကလည်းရှေ့ကနေပြီးပြောပြတတိပေးအဲ့လိုပြောပြနာကြားရင်းနဲ့ပဲဒီအပူတော့ကတွေတခါတည်းငိမ့်သွားတယ်ဆိုတာကိုတပည့်တော်တို့ကိုယ်တွေ့ပါဗျာဆိုတာအဲ့ဒီမှာတခါတည်းသူကိုယ်တိုင်ရှောက်ထမ်းပြီးတော့ပြပါတယ်ဒါကတော့ကတွေလွန်မြောက်ပုံလေးနောက်ပရိဒေဝဘာပါလိမ့်မလဲဒါလည်းပဲဘုန်းကြီးတို့ဒီမှာရှေ့ကမြတ်စွာဘုရားဟောထားတဲ့ဝတ္ထုကြောင့်ဒီဘုန်းကြီးမပြောဘူးနော်ကိုယ်တိုင်တွေ့လာရတဲ့ကိုယ်တွေ့အဖြစ်ဖြစ်ကလေးတွေကိုပြောမှာအဲ့ဒီကိုယ်တွေ့အဖြစ်ဖြစ်ကလေးကဘုန်းကြီးမာစီသာသနာရေးတံမှာတရားပြနေခြင်းမှာအမျိုးသမီးအသက်40ကျော်လောက်ရှိတဲ့အမျိုးသမီးယောဂီတယောက်တရားဝင်ပါတယ်အခုလို့ညွေရသည်ပါအခုလို့ညွေရသည်ပါအခုဆိုရင်မှမြန်မာနိုင်ငံမှာဆယ်တန်းကစက်တီများထွက်တောင်ထွက်နေပြီလားမသိတော့ပါဘူးအဲ့ဒီမှာဆယ်တန်းကစက်တီထွက်ပြီးတဲ့အချိန်မှာအဲ့ဒီဆေတန်းကစက်တွေထွက်ပြီးလို့တပတ်ကြော်ကြော်အချိန်လောက်မှဒီယောဂီရောက်လာပါအဲ့ဒီအချိန်မှာဘုန်းကြီးတရားပြနေပါလေအဲ့ဒီမှာဒီမျိုးသမီးဟာရောက်လာတဲ့နေ့ကစပြီးတော့တရားထိုင်နေတဲ့အချိန်တိုင်းအချိန်တိုင်းဘယ်အချိန်ကိုပဲသတိတရားပြီးကြည့်လိုက်ကြည့်လိုက်မျက်ရည်တွေကျနေအငြင်းတမ်းမျက်ရည်တွေကျနေတာပြီးတွေဝါမျက်ရည်တောက်လောင်နေတာအဲ့တော့ဘုန်းကြီးကတရားလျှောက်ဖို့အချိန်ရောက်လို့လာလျှောက်ရင်လည်းပဲသူ့ကိုဘာမှဘာကြောင့်ဒီလိုငိုနေရတာလဲမမေးပါဘူးမိမိဝမ်းနေစိတ်တည်ဖြစ်ရင်ဝမ်းနေစိတ်လေးကိုရှုပါတတိယနေရင်တတိယတဲ့စိတ်ကိုရှုပါသူတတိယနေလို့ဒီမှာပူဆွေးနေတာလေအဲတော့ဒီတတိယတဲ့စိတ်လေးရှုလို့တတိယမရမှုမရှိတော့ဘူးဆိုရင်ဒီဝမ်းနေမှုကပြတ်သွားမှာအဲဒါကြောင့်မို့တတိယရင်တတိယစိတ်လေးကိုစိတ်ကိုပဲပြန်ရှုပေးပါဝမ်းနေရင်ဝမ်းနေစိတ်လေးကိုရှုပေးပါကိုဖြစ်ပေါ်လာတဲ့အတိုင်းငိုခြင်းငိုခြင်းနာလေးတွေရှုပေးပါဆိုပြီးတော့သူ့ကိုရှုခိုင်းသွားတယ်အဲတော့တခြားအရာတွေမရှုစရာမရှိလို့ရှိရင်ပင်တိုင်းကမ္မထမ်းဖြစ်တဲ့ဖောက်မှုပင်မှုအာယုန်လေးကိုဆွဲဆွဲမြဲမြဲရှုပေးပါဆိုပြီးတော့အဲ့ဒါကိုပဲမနေနဲ့ရှုခိုင်းပြီးတော့ဈဉ်ညာလျှောက်တဲ့နေရာမှာဖြစ်စီရက်တဲ့နေရာမှာဖြစ်စီအိယာဘုံမှာဖြစ်စီအဲ့ဒါတွေကိုမလွတ်အောင်ဣရိယာပုတ်၄ပါးစလုံးမလွတ်အောင်သူ့ကိုတတိပေးပြီးတော့ရှုမှတ်ခိုင်းပါတယ်။ဒီယောဂီကလည်းပဲတကယ်ကိုယိုယိုသေးသေးပဲခိုင်းတဲ့အတိုင်းကိုရှုတယ်။အဲ့ဒီလိုယိုယိုသေးသေးရှုမှတ်တဲ့အခါကလည်းကြတော့ရက်၃ဘတ်ကျော်ကျော်လောက်ရောက်တဲ့အခါသူ့မျက်ရည်တွေတိမ့်သွားပြီ။လုံးဝမျက်ရည်ကျတာမရှိတော့ယောဂီကိုကြည့်လိုက်တော့လေရှုမှတ်မှုဟာတခါနဲ့စိတ်စိတ်ဆက်ဆက်စိတ်စိတ်ကလေးပဲဘယ်နေရာမှသူမှတ်လွတ်တဲ့နေရာမရှိဘူးဆွန်းဆန်းနေတဲ့နေရာလေးကိုတွားပြီးလေ့လာကြည့်လိုက်အဲ့ဒီမှာသူ့ရဲ့ဒီဆွန်းတဆွန်းပါဇက်ထဲရောက်ဖို့ဟာကိုအကြာကြီးပဲအဲ့ဒီမှာရှုမှတ်မှုနဲ့ပဲဖုံးပေးနေတယ်အဲ့ဒီလောက်ထိအောင်ယောဂီပုဂ္ဂိုလ်အမှတ်တည်းစိတ်သူဟာဟန်လုံးနေတာလားတချို့ပုဂ္ဂိုလ်ကဟန်လုံးတာရှိတယ်တချို့ပုဂ္ဂိုလ်ကတွားရင်အမှတ်နဲ့ဆိုဟန်သွားသွားနေတာရှိတယ်မျိုးစုံရှိတယ်ဟန်သွားလဲရှိတယ်မန်သွားလဲရှိတယ်ညံသွားလဲရှိတယ်အကျံနဲ့သွားတဲ့ပုဂ္ဂိုလ်လေးရှိတယ်မျိုးစုံရှိတယ်အဲ့ဒီမှာ तू ဟာဟန်သွားသွားနေတာလားဆိုတာသိဖို့အတွက်ဘုန်းကြီးကဒီယောဂီအမှန်နဲ့လာတဲ့အခါမှာ तू ရဲ့တူယူစီကနေပြီးတော့ဘုန်းကြီးလာလာရင်းကနေအနန္တရောက်တဲ့အခါသူ့နာမည်ကိုဘုန်းကြီးပြောဆိုပြီးနာမည်ကိုခေါ်လိုက်တယ်ညာတော့အားဖြင့်ဆရာဘုန်းကြီးကခေါ်တယ်ဆိုရင်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ပြောဆိုလဲဦးကြည့်ပြီးအရှင်ဘုရားလို့ထူလိုက်ပါဒါပေမဲ့အဲ့ဒီယောဂီဘသူအဲ့ဒီမှာဘုန်းကြီးကနာမည်ခေါ်လိုက်တယ်ဆိုရင်ပဲဖြည်းဖြည်းချင်းသူ့ရဲ့ခြေလမ်းလေးကိုဖြည်းဖြည်းချင်းလေးလမ်းပြီးတော့ခြေစုံရလိုက်တယ်။
ချေစုံရပြီပြီဆိုမှခန္ဓာကိုယ်လေးရှိကိုညွတ်လိုက်တယ်။ညွတ်ပြီပြီဆိုမှလက်ကလေးတစ်ဖက်ကိုအပေါ်တင်တယ်။နောက်တစ်ဖက်ကိုအပေါ်တင်တယ်လက်ဦးချီတယ်။ချီပြီပြီဆိုမှခေါင်းလေးညွတ်ပြီးတော့အရှင်ဘုရားဆို။အဲ့ဒီယောဂီတတိပါဒလားမပါဘူးလား။အဲ့ဒီလောက်ကိုတတိမြဲ။အဲ့ဒီလောက်ကိုတတိမြဲနေပြီဆိုတော့သူ့ရဲ့တန်တန်မှာတခြားစိတ်တွေကြားစိတ်တွေဝင်စိတ်ရှိသေးရဲ့လား။ဘာစိတ်မှမဝင်တော့ဘူးဆိုတော့မှတ်စိတ်ကလေးကြီးတွေဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာတောကပရိဒီဝါတွေရှိသေးရဲ့လားဗျာတော့မရှိတော့အဲ့ဒါနဲ့ဒီယောဂီကအမှတ်ကိုတေချာစူးစမ်းပြီးစိတ်စက်စက်မှတ်ရေကလေး40လောက်ရတဲ့အခါကလည်းကြတော့သူတရားဉာဏ်စင်နားပါတယ်တရားဉာဏ်စင်နားပြီးတဲ့အခါ10ရက်လောက်နေပါတယ်ဆက်ပြီးအားထုတ်ပြီးတော့မှအကြောင်းအားလျော်စွာမိမိရဲ့အိမ်မှုကိစ္စတွေနဲ့ရှိသေးတဲ့အတွက်ပြန်နေအဲ့ဒီပြန်တဲ့အခါပြန်ကန်နီးမှာဘုန်းကြီးကိုကတော့နှုတ်ဆက်လာပြီးတော့နှုတ်ဆက်ပါတယ်အဲ့ဒီနှုတ်ဆက်တဲ့အချိန်မှာဘုန်းကြီးကမေးတယ်ယောဂီအဲ့ဒီကြမ်းမှာဘုန်းကြီးကသူ့ကြောင်းကိုမေးတာပါယောဂီရောက်စားကဘာကြောင့်ငိုနေတာလဲဘာကြောင့်မျက်ရည်ချတာလဲဆိုတော့အဲ့ဒီယောဂီကဖြေပေးတယ်တပည့်တော်အကျွေးလာဆက်တာပါဖေဟာမေးတာနဲ့အဖြေနဲ့ဘယ်နဲ့လဲကန့်ညီရဲ့လားကန့်ညီမေးတာကဘာကြောင့်မျက်ရည်ချတာလဲသူကအကျွေးလာဆက်တာပါဒါနဲ့ဘုန်းကြီးကပြန်မေးတယ်ဘာကြောင့်ဘုန်းကြီးမေးတာကဘာကြောင့်မျက်ရည်ကျတာလဲလို့မေးတာလေလို့မေးပြောတော့တမဖျားတဲ့အဲ့ဒီဟာကိုဖြေမလို့ပါတဲ့တပည့်တော်မှာတဲ့သမီးလေးနှစ်ယောက်ရှိပါတယ်အကြီးများလားဆယ်တန်းဖြေထားပါတယ်အဲ့ဒီသမီးကြီးလေးဟာဆယ်တန်းဖြေပြီးတဲ့အချိန်မှာပဲဒီရိတ်တံမှာမာစီရိတ်တံမှာတရားအထုတ်ဖို့တငယ်ချင်းတွေနဲ့ညှိနှိုင်းပြီးတော့ယောဂီလူကြီးယောဂီအင်းကြီးယောဂီတပည့်ကလေးတွေတောင်ချူထားပါတယ်အဲ့ဒီမှာဇေယျစံမွေးပြီးတဲ့အခါတငယ်ချင်းတွေနဲ့တရားအထုသွားတော့မယ်ဆိုတဲ့အခါတပည့်တော်တို့မိသားစုဟာတဲ့ဗုဒ္ဓဘာသာဝင်ဖြစ်ပေမဲ့ဘာသာရေးနဲ့ကင်းပါလေဗျာသိပြီးတော့ဘာသာရေးနဲ့ရင်းနှီးမှုမရှိပါဘူးတရားအထုဖို့ဝါသနာလည်းမရှိပါဘူးတရားတောင်မနာဘူးပါဘူးဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာပါဒီလိုပဲနေပါလေဖာတိဘာသာဗုဒ္ဓဘာသာပေါ့အဲ့လိုနေတာတော့တရားအထုတဲ့ပုဂ္ဂိုလ်မှာတပည့်တော်တို့ပတ်ဝန်းကျင်မှာတရားအထုတဲ့ပုဂ္ဂိုလ်တယောက်စိတ်မနှံ့တာကိုတွေ့တဲ့အခါကျတော့ဘာကြောင့်လဲလို့ပြောတော့အဲ့ဒီပုဂ္ဂိုလ်တရားအထုလို့တရားယူယူတာလို့ပြောပါလေ။အဲ့ဒါနဲ့ပဲတပည့်တော်သမီးလေးယူမှဆိုလို့တပည့်တော်တို့ခွင့်မပြုပါဘူး။တကယ်တော့ယူတယ်ဆိုတာကိုယ့်အပူကိုယ်သောကကိုမထိနိုင်လို့ယူတာ။တရားကြောင့်ယူတာမဟုတ်ဘူး။ဘုန်းကြီးတို့ဒီမှာဘုန်းကြီးရိတ်တံမှာဘုန်းကြီးကနှစ်ပေါင်း30ကျော်ဘုန်းကြီးဥဆောင်ပြီးတရားပြတယ်။ယူတယောက်မှမတွေ့ဘူးပါဘူး။တရားအထုရင်ယူသွားတဲ့ပုဂ္ဂိုလ်ဘုန်းကြီးမတွေ့ဘူးပါဘူး။ဒါပေမဲ့လို့လေးလာတော့လေးလာရတယ်။ဒီလာတဲ့ပုဂ္ဂိုလ်ဟာသူ့ရဲ့တချို့ကကိုယ့်ရဲ့နောက်ကျောင်းဖြစ်စဉ်တွေကိုအကုန်လုံးဖုံးပြထားပါတယ်။အဲ့လိုဖုံးပြထားလို့မသိဘဲနဲ့လက်ခံလိုက်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကရောက်တယ်ဟာသူ့အပူတွေနဲ့သူစားလို့ရောဝင်ရလားအဲ့လိုရောပျော်ရလားအဲ့လည်းမပျော်ဘူးစားလို့လည်းမဝင်ဘူးဆိုတော့ကြာတော့မအိတ်တာကြာတော့မကြောက်ဘူးလားတရားအထုတ်လို့ကြောက်တာလားသူ့ဟာသူ့ကြောက်တာလားသူ့ဟာသူ့ကြောက်တာဒါကရိတ်တာလာပို့တော့ရိတ်တာကကြောင်သွားတယ်ဆိုဖြစ်တာလူတွေကရိတ်တာကထွက်လာကြောင်လာတယ်ဖြစ်တာမဟုတ်ဘူးသူကသူကြောင်တာဒါပေမဲ့မိသားစုကသိပါတယ်မိသားစုကသိတယ်အခြားပုဂ္ဂိုလ်ကမသိဘူးအခြားပုဂ္ဂိုလ်ကတော့မြင်လိုက်တွေ့လိုက်တာဟုတ်ဒါကြောင့်အဲ့ဒါမျိုးကတရားအထုလို့မဟုတ်ပါဘူးတချို့ကပြောသေးတယ်ဟဲ့တရားအထုရင်အယူပြောက်တယ်ဆိုပြီးတော့လေတရားအထုရင်အယူပြောက်တာမရှိပါဘူးရှင်ဖျားတချို့ကလည်းတာရကလေးနဲ့ပတ္တစာရိဖျားနဲ့ပြောသေးတယ်တကယ်တော့ပတ္တစာရီဟာယူနေတုံးတရားနာတာမဟုတ်ပါဘူး။သူဟာတတိရှိမှမြတ်စွာဘုရားတရားဟောတာပါ။တတိလွတ်ကင်းနေတဲ့အချိန်မဟောပါဘူး။မြတ်စွာဘုရားကရှင်းနမပတ္တစာရာဒီကိုလာခဲ့လို့ဘုရားရှင်ခေါ်လိုက်တယ်ဆိုရင်ပဲသူတတိရသွားတယ်။သူတတိရသွားတဲ့အခါသူ့ကိုယ်သူပြန်ပြီးသုံးသပ်လိုက်တဲ့အခါကျတော့အဝော့စာမရှိတာကိုတွေ့ရတော့အဲ့ဒီမှာပရိသတ်ကျမ်းမှာရှက်စိတ်ကြောက်စိတ်မပေါ်ဘူးလား။ရှင်းတယ်ကြောက်တယ်ဆိုတာယူနေတဲ့ပုဂ္ဂိုလ်တတိလွတ်ကင်းနေတဲ့ပုဂ္ဂိုလ်ပေါ်ပါမလားအဲ့ဒီမှာ तू မတ်တက်ရက်နေရာကနေကျုံကျုံလေးထိုင်ချတာအဲ့ဒီအချိန်မှမှဘေးမှာရှိတယ်ဘုန်းကြီးတို့အိန္ဒိယဆိုတာကအပေါ်ယုံကြီးတွေခြုံထားတဲ့တပည့်ကြီးတွေအဲ့ဒီမှာအပေါ်ခြုံဆောင်ကြီးကိုအဲ့ဒီပတ္တန်စာရာကိုပြစ်ပေးလိုက်တာအဲ့ဒီအပေါ်ခြုံဆောင်ကြီးပြစ်ပေးလိုက်မှဒီအပေါ်ခြုံဆောင်ကြီးကိုပတ္တန်စာရာကတခါလေကိုကိုလုံသွားအောင်ရစ်ပန်ပြီးတော့မှမြတ်စွာဘုရားထံသွားပြီးမြတ်စွာဘုရားရှင်ရဲ့ခြေဗမိုးနဲ့သူ့ရဲ့မျက်နှာနဲ့ပွတ်တန်ပြီးတော့ငိုကြွေးပြီးတော့ယင်ထဲမှာရှိသည်များဖွင့်ဟပြီးတော့လျှောက်တန်းလာ။အဲ့ဒီအခါကျတော့မှမြတ်စွာဘုရားကအဲ့ဒီမှာသူ့ကိုတရားဟောတာ
တတိလွတ်ကင်းနေတဲ့ပုဂ္ဂိုလ်ဟောလို့ဒီတရားတွေရောက်ပါမလားမရောက်နိုင်ပါဘူးဒါကြောင့်မို့ပဒါစာရဟာတတိရှိနေတဲ့အချိန်မှာပါတတိလွတ်ကင်းနေတဲ့အချိန်ဟောလို့မရပါဘူးအဲ့ဒါနဲ့ဘုန်းကြီးကအဲ့ဒီယောဂီကသူ့ရဲ့ဒီသမီးလေးကိုဒီလိုအားတွေကိုမြင်ဘူးထားတဲ့အတွက်သူယူမှလည်းစိုးရိမ်လို့တရားဝင်တာကိုခွင့်မပြုဘူးခွင့်မပြုပေမဲ့သမီးကစိုးဝင်မယ်ဆိုတဲ့အခါကျတော့မိသားစုတိုင်ပင်ပြီးတော့အဲ့ဒီမှာအထက်အညာဖျားဘူးခရီးစုပြီးထွက်ပါတယ်အဲ့ဒီမှာသမီးလေးကလည်းပြောနေတာတွေ့ရတော့သူတရားဝင်ဖို့တော့မေ့သွားပြီလို့အောက်မေ့မိပါတယ်တဲ့ဒါပေမဲ့ပြန်ရောက်ပြီးနောက်တရက်လေရောက်ရောအမေရိတ်တာသွားမယ်ဆိုပြီးပြောပြန်ရောအဲ့ဒါနဲ့တန်းအပြန်ရောအကြောင်းမျိုးမျိုးကြီးပြပြီးတန်းသမီးကလက်မခံဆရာနဲ့သမီးရဲ့စာမဝဲကစက်ထွက်ပြီးတဲ့အခါကျသမီးဝင်ပါအဲ့တော့မယုံသမီးမယုံတဲ့အတွက်ကြောင့်မို့ဘုန်းကြီးတို့မာစီရိတ်တံမှာဟိတေတီဆိုတဲ့ဖွယ်ရေးရှိပါတယ်အဲ့ဒီဟိတေတီဖွဲ့ဟာစင်ရင်ညွတ်တင်ပြီးတော့လက်ခံပါအဲ့ဒါနဲ့ဟိတေတီဖွဲ့ကိုသမီးလေးယုံကြည်အောင်ဆိုပြီးခေါ်သွားပြီးတော့အဲ့ဒီမှာသမီးလေးနာမည်နဲ့စင်ရင်ပေးပါအဲ့လိုစင်ရင်ပေးသွင်းပြီးတော့ထားတော့မှသမီးလေးယုံသွားအဲ့ဒီမှာခေါ်လာအင်းပြန်ရောက်လို့ဒီမှာစာမဝဲကစက်တီထွက်ခံလဲနီးလာပြီသူတို့တငယ်ချင်းတွေဟာလည်းပဲရိတ်တာကနေပြီးတော့တရားတွေအားထုတ်ပြီးပြန်ရောက်ကုန်ကြပြီအဲ့ဒီခါမှာပြန်ရောက်တဲ့အခါကျတော့သူတငယ်ချင်းတွေနဲ့တွေ့ချင်တယ်ဆိုတော့လွတ်လိုက်ပါလေတဲ့အဲ့လိုတငယ်ချင်းတွေစီတွေ့ဖို့ကစက်ထွက်ဖို့လည်းပဲ3-4ရက်ပဲကြာတော့တာဆိုတော့အဲ့ဒီမှာတငယ်ချင်းတွေစီလွတ်လိုက်တဲ့အခါမှာဘုန်းကြီးတို့လိုင်းကားစီးပြီးသွားရတာဆိုတော့ဒီဘက်လိုင်းကားကနေမှတ်တိုင်ဆင်ဆင်းပြီးတော့တစ်ဖက်လိုင်းကားကိုဖြတ်ပြီးတော့ကားလမ်းကိုဖြတ်ပြီးတော့အသွားမှာကားအက်ဆီဒင့်ဖြစ်သွားကားတိုက်ခံလိုက်ရအဲ့ဒီမှာကားတိုက်ခံလိုက်ရတဲ့အခါပွဲချင်းပြီးကွယ်လွန်သွားတဲ့အခါမှာအဖေရောအမေရောဟာယူကျုံးမရဖြစ်ကြတယ်ဒီသမီးလေးတည်ရတာဟာသူတို့ကြောင့်လို့သူတို့စိတ်ထဲမှာဖြစ်နေတယ်တကယ်လို့ဒါသမီးလေးရဲ့ဆန္ဒအတိုင်းတရားရိပ်တာဝင်ပြီးတော့တရားဓမ္မတွေပွားများနေမယ်ဆိုရင်ငါတို့သမီးလေးဒီအဖြစ်မျိုးနဲ့ကြုံတွေ့ရမှာမဟုတ်ဘူးငါတို့ဝင်ခွင့်မပေးလို့ဒါဒီလိုဖြစ်ရတာဆိုတော့ငါတို့သမီးလေးဟာငါတို့ကြောင့်တရားတာပါလားဆိုပြီးယူမရဖြစ်ချာအဲ့ဒီမှာယူမရဖြစ်ပြီးတော့ပူဆွေးတော်ကားလေးချက်အဲ့ဒီမှာသမီးလေးရဲ့ဇာမနာကိစ္စလေးဆောင်ရွက်ရသမီးလေးရဲ့ရဲလဲစပွင့်လေးကိစ္စလေးပြီးအဲ့လိုပြုတ်လုပြီးတဲ့အခါကျတော့ငါသမီးလေးရဲ့အကျွေးတော့ငါသွားဆက်မယ်။အဲ့ဒီမှာကစက်ထွက်လာတဲ့အခါကျတော့သမီးလေးမှန်းတဲ့အတိုင်းသုံးပါးသာကိုတူးနဲ့ထွက်တယ်လို့ဆိုပါနဲ့။အဲ့ဒါနဲ့သမီးလေးကိုကိုပြောထားတဲ့ပေးထားတဲ့ဂရိအတိုင်းသမီးလေးမဝင်ရတဲ့အခါမှာငါသမီးရဲ့အကျွေးကိုတော့ပြင်ငါသွားဆက်မှာပဲဆိုပြီးတော့တပည့်တော်ရိတ်တာကိုလမ်းဝင်တာပါဗျာ။ရိတ်တာရောက်တဲ့အခါကျတော့လည်းပဲဆယ်တန်းကစက်တီထွက်ပြီးလို့အောင်တဲ့ကလေးတွေကရိတ်တံမှာလာပြီးတရားဝင်ရတဲ့အတွက်ကြောင့်မို့သမီးအရွယ်လေးတွေတွေ့ရမြင်ရတဲ့အခါတပည့်တော်ဖြစ်မစီနိုင်အောင်မို့ပူဆွေးတော်ကားတွေဖြစ်ပြီးတော့ပြည်တွေဝမိတွေတောင်းလောင်နေပါလေတဲ့တပည့်တော်တရားတွေမှတ်လို့မရသမီးအကြောင်းလေးပဲစိတ်ထဲရောက်အဲဒီမှာအရှင်ဘုရားကတတိပေးပေးပြီးတော့အဲဒီမှာဒီတရားပုံမှာအာယုံဆိုင်ဖို့တတိပေးတဲ့အခါမှာတရားကိုအာယုံဆိုင်ပြီးရှုရတဲ့အခါရှုမှတ်တဲ့အာယုံပုံမှာတပည့်တော်စိတ်လေးတွေခိုင်မြဲလာတဲ့အခါကျတော့သမီးကိုမေ့မိလာတယ်ဗျာနောက်ဆုံးတပည့်တော်ဟာတဲ့သမီးကိုတတိရအောင်မို့ကိုကိုတိုင်တွေးယူတယ်။သမီးလေးရဲ့အကြောင်းတွေတွေးယူတယ်။သမီးလေးရဲ့ဖြစ်ခဲ့တဲ့အကြောင်းအရာတွေအကုန်လုံးတွေးတယ်။တွေးလို့မရဘူးဗျာ။တပည့်တော်ရဲ့ရှုမှတ်စေရာခန္ဓာမှာပဲခွာမရတော့အောင်ကိုတည်ငြဲနေတယ်။တကယ်တရားကောင်းပြီဆိုတဲ့ပုဂ္ဂိုလ်ဟာအဲ့ဒီလိုခွာမရတော့အောင်မြဲမှတရားကောင်းတာ။ခွာရနေသေးတယ်ဆိုရင်ကတော့တခြားစိတ်ကြားစိတ်တွေမဝင်မိဘူးလား။ဟေးအခုလို့ခွာမရတော့အောင်တတိမြဲနေပြီဆိုရင်တခြားစိတ်ခြားစိတ်သားစိတ်သမီးစိတ်စည်းဝါးစိတ်တွေမဝင်နိုင်ဘူးလားဝင်လို့ကမရတော့ဘူးမှတ်စိတ်မြဲနေပြီဆိုရင်အဲ့တော့ဒီယောဂီကမှတ်စိတ်လေးမြဲနေတဲ့အခါသမီးကိုသူတွေးကြည့်တယ်တွေးလို့ကမရတော့အဲ့ဒီခါကျတော့ဒီအပူတော့ကတွေဝင်လို့ရသေးရဲ့လားအဲ့ဒီမှာအပူတော့ကတွေပြိတွေဝါတွေတခါတည်းငြိမ့်သွားဒါကြောင့်တပည့်တော်ဒီတတိပဋ္ဌာန်တရားအရှင်ဘုရားတို့ဟောနေတဲ့တတိပဋ္ဌာန်တရားဟာတကယ်လက်တွေ့တကယ်ရိုးရိုးတည်တည်ကျင့်ကြံအားထုတ်လို့ရှိရင်တကယ်တော့ကပြိတိဝါတွေလွန်မြောက်တယ်ဆိုတာတပည့်တော်ရဲ့ကိုယ်တွေ့ပါဗျာတဲ့တခြားပုဂ္ဂိုလ်တွေပြောတဲ့စကားမဟုတ်ပါဘူးတပည့်တော်ကိုယ်တွေ့ခုတော့ကပြိတိဝါတွေတပည့်တော်ငြိမ့်သွားပါပြီထားကြောင့်ဘုန်းကြီးတို့ယောဂီများကိုပြောလိုတာကမိမိတို့မှာတော့ကဖြစ်เสียအကြောင်းလေးတွေတခုခုများကြုံလာခဲ့လို့ရှိရင်မိမိတို့ဒီတတိပဋ္ဌာန်တရားလေးကိုသာသိရပြီးတော့မိမိရဲ့ပေါ်ခိုက်ခန္ဓာမှာပေါ်လာသမျှအာယုန်လေးကိုတတိမလွတ်အောင်ဆူလိုရင်းကတော့ဝင်လေထွက်လေကိုပဲရှူရှူဖောင်းမှုပိမှုလေးကိုပဲရှူရှူထိုင်တာထိတာလေးကိုပဲရှူရှူမိမိဒီပေါ်မှာအာယုံလေးစွဲမြဲစွာကတ်တည်နေအောင်ရှုမှတ်သွားမယ်ဆိုရင်
ရှုမရအာယုံပေါ်မှာရှုစိတ်လေးမြဲနေတဲ့မြတ်ကာလအပူတော်ကားလေးမငြိမ့်နိုင်ဘူးလားပရိဒီဝါလေးရောမငြိမ့်နိုင်ဘူးလားဒါကြောင့်မို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကငါဘုရားဟောကြားထားတဲ့ဒီတတိပဌံတရားကသာရိုးရိုးတည်တည်ကျင့်ပွားအားထုတ်မယ်ဆိုရင်အဲ့ဒီပူဆွေးမှုဆိုတဲ့တောကားလေးလည်းလွန်မြောက်နိုင်တယ်ငိုကြွေးမှုဆိုတဲ့ပရိဒီဝါလေးလည်းလွန်မြောက်နိုင်တယ်ဆိုတာကိုဒီတတိပဋ္ဌာန်တရားကိုမဟောခင်မှာဒီရနိုင်တဲ့အကျိုးတရားတွေကိုကြီးညာပြီးတော့ကြွေးကြော်ပြီးတော့ဟောတော်မူခဲ့တာအဲ့ဒါလေးကိုဘုန်းကြီးတို့ဒီမှာကျေးဇူးရှင်မာဇီဆရာတော်ဖျားကြီးကဆောင်ပုံလေးပေးထားခဲ့တယ်ဒီဆောင်ပုံလေးဆူပြီးတော့ဒီကနေ့တရားသိညာရအောင်နော်ဘူးဆွေးမှုကိုလွန်မြောက်လို့ဘယ်နှံစဉ်ကိုလိုက်ရမယ်ဘူးဆွေးမှုကိုလွန်မြောက်လို့တတိပဌံလမ်းစဉ်ကိုလိုက်ရမယ်ငိုကြွေးမှုကိုဆိုလိုက်ဆိုလိုက်ဘုန်းကြီးပဲချပြတော့အချိန်လေးတွေပြည့်သွားလို့ဘုန်းကြီးအချိန်လေးကိုခြုံလိုက်တယ်နော်ငိုကြွေးမှုကိုလွန်မြောက်လို့ဘယ်လန်းစဉ်ကိုလိုက်ရမေငိုကြွေးမှုကိုလွန်မြောက်လို့တတိပဌံလန်းစဉ်ကိုလိုက်ရမေမိမိတို့ဒီပြဒနာတရား၅ပါးတစ်ပါးပါးနဲ့ကြုံတွေ့လို့တောကပရိဒီဝါရီမြန်ကြုံတွေ့လာပြီဆိုရင်ဘယ်လန်းစဉ်ကိုလိုက်ရမေဒီတတိပဌံလမ်းစဉ်အတိုင်းသာလိုက်နာပြီးလက်တွေ့ကြကြတကယ်ကျင့်သုံးအားထုတ်မယ်ဆိုရင်9မိနစ်လောက်ကျင့်နိုင်ရင်9မိနစ်ဒီအပူလေးမငြိမ်ဘူးလားမငြိမ်ပါဘူးဗျာ10မိနစ်လောက်ကျင့်နိုင်ရင်10မိနစ်လောက်မငြိမ်ဘူးလားမငြိမ်ပါဘူးတနာရီလောက်နှလုံးသွင်းရှုပွားနေရင်တနာရီလောက်တော့မငြိမ်နိုင်ဘူးလားမငြိမ်ပါဘူးဒါကြောင့်မို့ဘုန်းကြီးတို့ယောဂီများတကယ်အပူတော့ကတွေမိမိတို့သားချောင်းတမိချောင်းပစ္စည်းချောင်းစသည်ဖြင့်တော့ကတခုခုကြုံတွေ့လာမယ်ပရိဒေဝတခုခုတောင်းလောင်လာပြီဆိုရင်ဒီတတိပဌံတရားလေးကိုတတိယပြီးတော့ဒီတတိပဌံတရားလေးကိုတကယ်ရိုးရိုးသေးသေးရှုပွားအားထုတ်လိုက်လို့ရှိရင်ဒီအပူတော်ကပရိဒေဝရေမလွန်မြောက်နိုင်ဘူးလားဗျာဒါကြောင့်မို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကတကယ်ကိုအမကံကြီးရဲရဲကြောညာပြီးတော့တတိပဌံတရားအားထုတ်တဲ့ပုဂ္ဂိုလ်တွေဒီကြိုးရနိုင်တယ်ဆိုတာကိုမြတ်စွာဘုရားဒီလိုကြွေးကြော်ပြီးတော့ဟောခဲ့တာဧကယနောယံဘိခွေမေဃောတတ္တနာဝိတုဒ္ဓိယသောကပရိဒေဝနံသမတိကမယဒုက္ခဒေါမနတနံအထင်ကမယညာယတာအတိကမယနိဗ္ဗာနတာသစ္စိကရိယာယယရိရန်သတ္တာရောတတိပဌာနာဘေခဝေယံတို့မြာဥချက်သားတို့သတ္တာရော၄ပါးကုန်သောယရိရန်ယေဤမိတတိပဌာနာဆွေမြေသောအမတ်ရမှုတတိဆွေမြေမှုတတိပဌာန်ဟူသောကျင့်လန်သည်တန်တိရှိကုန်၏အယံဆွေမြေသောမှားရမှုတတိဆွေမြေမှုတတိပဌံဟူသောကျင်လန်သည်တဒ္ဒနာဖျားပစ္စေကဗုဒ္ဓရိယသာဝကအလောင်းလုံးစုံသောတတ္တဝအပေါင်းတို့၏ဝိတုဒ္ဓိယစေငြိခြင်းမှာကင်းဝေးစင်ကြဲကြစေခြင်းဟာဧကယနောမေဃောတခုရီသောလံတကြောင်တည်သောလံဖြစ်ပါ၏သောကပရိဒေဝနံဆိုရင်ပူဆွေးခြင်းသောကငိုကြွေးခြင်းပရိဒေဝတို့ကိုတမတိကမာယလွန်မြောက်စေခြင်းဟာဧကယနောမေဃောတကုတီတော်လံတကြောင်တီတော်လံဖြစ်ပါပြီတတိကေသုတောင်းမြဝေအောင်နော်ဤသို့ပြုရာမြတ်ဘုံညာကြောင့်ချမ်းမြေဧကြီးဘေးမဲ့မြည်သည်ชวยปีทุ่งจองนั้นมะกอกเกย่องยะบาลูทูทูบะวะจินเลยะเลทุกขะบิดันยัมมันอะปองมะกองหูตะเหมะမတွေးရပဲမကောင်းဟူသည်မြမကြားရပဲတပ္ပဣစ္ဆာ
Mingalago Juega Dadain Yazido Yeni Yaku Yu Yu Demia Nyabagago Yeni Yaku Yu Yu Demia Nyabagago Sura Yeni Shumimu Tiaro ချောရတဲ့တရားစခန်းကြီးဖြစ်မြောက်အောင်ယနေ့ဒေါက်တာဦးမောင်မောင်တို့တော်မေးယူတို့တမိမချုပ်တဲမောင်မိသားစုများမှဓမ္မစကုဓမ္မယုံကြည်တွင်မှာချောရတဲ့တိုင်းတိုင်းဒီသတိပဋ္ဌာန်ဝိပဿနာအကျင့်မြတ်တရားတွေကျင့်စဉ်နေညွှန်ကြားကြတာဟောပြနိုင်ဖို့အတွက်ဝေယဝဆကုသိုလ်တွေလိုအားကုသိုလ်တွေစွမ်းတဏကုသိုလ်တွေဒီကုသိုလ်တွေမရှိကြဘူးလားနောက်ပြီးတော့အာယုန်တဲ့အချိန်ကာလကလည်းပဲ ဒီတရားဘာဝနာတွေပေါ်များအားထုတ်နေကြတယ်။တိလားနဲ့ပြည်စုံတဲ့တိလားအခြေခံပြီးတော့တမာရိပညာရှင်တရားတွေကိုအချိန်ပြည့်ရှင်းပွားအားထုတ်နေကြတဲ့ယောဂီသူတော်ရှင်များကိုကိုကျော်ကျော်တို့မတ်ကြီးကြီးဝင်းတို့မိသားစုများကအာယုံစွမ်းနေဆက်ကလူတန်းကြတယ်။နောက်နေစွမ်းအချိန်ကာလမှာလည်းပဲတန်ခါတော်ရှင်များဘုန်းကြီးအပါဝင်ပေါ့ဆရာတော်ဘုရားနဲ့တကွာအားလုံးတရားရှုပွားအားထုတ်ပြီးတော့နေကြတဲ့ယောဂီသူတော်ရှင်များကို ဒေါက်တာဥက္ကမောင်ကြည်ဖေအာရည်စူးပြီးတော့ဒေါက်တာဒေါက်ကင်တော်ထင်းမြင့်မိသားစုများမှမိသားစုများနှင့်ပေါ့အချာဘုန်းကြီးတို့ကုသိုလ်ရှင်များကလည်းပဲမိမိတို့ချိုးပွဲတွေဆွမ်းပွဲတွေဒီအသီးသီးပါဝင်လာကြတယ်။အဲဒီလိုစုပေါင်းပြီးတော့အဲဒီကုသိုလ်ရှင်များကလည်းပဲဒီသီလနဲ့ပြည့်စုံပြီးတော့သီလစင်ကြယ်တဲ့သီလအခြေခံပြီးတော့တမာရိပညာရှင်တရားတွေရိုးသေးသေးကျင့်ကြံအားထုတ်နေကြတယ်။ သူညနေချိန်ပိုင်းမှာလည်းပဲအာဟာရဒါနအလှူရှင်များပေါ့အထူးအချင်းတော့ဒေါက်တာဦးမောင်မောင်တို့မိသားစုများကတော့ဒါပင်တိုင်းမှာပဲဒီမှာအေးတန်းဒီကုသိုလ်ရှင်မရှိတဲ့ရက်တွေမှာဆိုရင်ဒေါက်တာဦးမောင်မောင်တို့မိသားစုများနောက်အခြားခြားပုဂ္ဂိုလ်များကလည်းပဲမိမိတို့ရဲ့ဒီစာပွင့်တောက်ဖွဲ့လေးတွေလာပြီးတော့ယူလာကြယူလာကြတဲ့ပုဂ္ဂိုလ်တွေနောက်ပြီးတော့ကုမုဒ္ဒရာနဲ့ချန်ချန်တို့မှာလည်းပဲအခုအာဟာရဒ
ga dia na bu la da su ro kutu sait de la akutu sait de la ai lo kutu sait de ne pisu ni de pugu ri ko lu a tan ya de su ro kutu ri athu ma ya bu la ya ya ma ni da chang ai lo pyu ya de kutu ri di ta ne da lo pyu ya de kutu ri ko yin ni ye ku pyu pyu ta mya ya ba ga ko su la da ri ko akon lo chung wen ba ba de no ke su la yin ni ye ku pyu pyu ta mya Nyabhāgāgu Mīvāsaya Mūdhāne Kūmā Saujya Kūzau Naka Yen Sāyui Siddhamya Lūsū Om Dong Zedhi Siddhamya Viniyaru Yajabhazi Pingavidi Nyatvitaru Kozido Amya, Amya, Amya Yuramu Javagolo Sadhu Sadhu, Sadhu Amya, Amya, Amya Yuramu Javagolo Sadhu, Sadhu, Sadhu Amya, Amya, Amya Yuramu Javagolo Sadhu, Sadhu, Sadhu အလုံးတရားနာပိတ္တပုံတော်ကောင်းတို့သည်ယနေ့နာကြားရတဲ့သတိပဋ္ဌာန်တုတ်တံဒေသနာတော်လာတဲ့အတိုင်းဒီသတိပဋ္ဌာန်အမှတ်တရားတွေကိုရိုးရိုးသေးသေးနဲ့ရှင်းပြပွားများအားထုတ်နိုင်ကြပြီးတော့မိမိတို့ရရှိတဲ့ရရှိတဲ့အကျိုးတရားတွေလည်းပြည့်စုံစွာရရှိကြပြီးလျှင်ရသော်ဘုရားရှင်ရဲ့သာသနာတော်မြတ်ကြီးကိုရှေးတည်ရန်ခိုင်မြဲထွန်းကပြန်ပွားအောင်သာသနာပြုနိုင်ကြတဲ့မြို့ကောင်းသားမြို့ကောင်းသမီးများဖြစ်